sebenarnya sehari-hari ada yang api terpong lu pusing dia kayaknya memacanya ada lagi dia ada demamnya lu akhirnya pasti ini udah api terpong lu jadi lu kalau ini udah ngaya di sebuah kosa tapi tentunya sesuatu sama lagi jauh ngaya di nasihnya sedang tetap ngaku ini jangan panai siwa yang orang yang bisa ambil dari siapa dia orang ayu masih tak ada pihak yang ayu wah dia harus siapa dia mana kita untuk tertawa yang terjadi paman siku kan kita sudah ibu pun mamnya tapi kami cuma ada nak beli cepat lalu dia orang sami pun lima saya awali di kawan lima nol urus awali nol Agarunika tak suriyo sekali berjauh pawah jadi sekali saya sebuli ini kemarin aku pada saya tahu Nama Bisa Wahidno Agarunika tak Nama Nah, kalau di ini
ဒီနေ့မျက်မှောက်ခင်ဒီနေ့မြန်မာပြည်နဲ့ပြည်ဝတာရဲ့နေထားဒီကောင်ကလည်းမြန်မာပြည်ကိုပြရားသုံးလို့ဟုတ်ပါမယ်အဲ့ဒါအဲ့ဒီနေရာသုံးလို့ဆက်ရဒီနေ့ကောင်းစံမှာပါဝင်တဲ့ပြည်ဝတာအင်းဒီအဲ့ဒီကြရပါကြရပါတယ်ဒီမှာတိကြရပါတယ်ဟောရတာရှင်းပါမယ်နိကြရပါတယ်သမိုင်းရောက်နေရှင်ပြောပါအခုကြရပါတာဆိုတာဘာလဲဆိုတော့ဒီစာမှာလေးတော့ကြရပါတာကဒီအရှင်မဂ္ဂတဗ္ဗရှင်ဥပါတိအရှင်အနန္ဒာစတဲ့ဉာဏ်သာရှင်တဲ့သူသင်္ခေထားခဲ့တဲ့ဘုရားစကားတော်များကိုကြရပါတယ်ဟောဒီစရပါပါလေနောက်တစ်ခါတက်ပြောပါဦးမယ်ခြေရပါရဘူဒီခြေရအရှင်မဂ္ဂတဗ္ဗစာတော်မူတည်တော့အဲ့ဒီအရှင်မဂ္ဂတဗ္ဗစာတော်မူတည်အရှင်ဥပါရိအရှင်အနန္ဒာဘုရားအရှင်မဂ္ဂတဗ္ဗလည်းကြည့်မယ်ဘုရားတော်တစ်ခုပြအရှင်မဂ္ဂတဗ္ဗမေးသူအရှင်မမေးသူဆိုရင်ဟောမေးသူဒီဓမ္မတွေကိုမေးတယ်အရှင်မဂ္ဂတဗ္ဗအဲ့ဒီရေဟောဘကောနခုပြမယ်ဥပါလိအနန္ဒာနခုပြတယ်ညာလေးဆိုဖြည်းပြမှာဟုတ်လေနော်ဟောက်ကလေးဥပါလိဝိဒိဝိနယအနန္ဒာဓမ္မအရှင်မဂ္ဂတမရှင်ဥပါလိရှင်အနန္ဒာစရိယန္နာရှင်မြတ်တွေအဲ့ဒီယန္နာရှင်မြတ်တွေသူတို့ချင်းချင်းကလေးဒီနေ့ပေါ်လာရင်နော်နောက်တစ်ခါအောက်မှာသွားပါလေဒီစင်းကစာထဲမှာပါလိုက်တယ်ကိုပြောပါဘူးစလုံးလေးမိစ္ဆာကိုစီကူမှရှိတဲ့ပုံစံရှိပါလိမ့်ဒုတိယသီလသမာဓိပညာသိက္ခာသုံးရတုဖြင့်ခိုင်မြဲတဲ့ဝါရအယူအဆပရမတ္တမှာခြေရစရာခြေတန်မချီရုပ်ဤဝါတော့အယူအဆမချီတို့ဤအယူအဆပရမတ္တခြေရမှာခြေရအပေါင်းခြေရ flux ဝါရကြည့်ပြီလေပုံမှာခြေရအပေါ်မှာရေးနေပေးတာကလည်းနေခြေစိတ်ကိုဟိုစိတ်ကိုဟိုတာမြင်နေတယ်အပေါ်မြင်နေမှာလေခြေရအပေါင်းဝါရခြေရကမချီမချီတို့ဤဝါရအယူအဆစကားမချီတို့အဲ့ဒီမှာခြေရကိုမချီဆိုတဲ့အကောင်အချေတရက်ကြီးကိုပြောလိုက်နော်ဘာလဲလဲအဲ့ဒီမှာထေရဆိုတာမထေရုဣဝါရအယူဆဆက်ရည်လေးမှတ်ရှင်းရတယ်ဒါလည်းကအချိန်ကားလာရေးဖို့နေရတယ်ဟုတ်လေထပ်ယူဝါရရေးရမှာတော့ဒီဟောဒီလိုပါလေပုံမှာဝါရတဲ့တယ်ပုံမှာပုံမှာဝါရကိုမျှတတ်တယ်ဒါအချိန်များဆိုတော့သသိန်းအောင်ရှိနေပြီဒီဥစ္စာကိုသင်လာထေရမထေရုဣဝါရအယူဆဓမ္မဟုတ်ပြီနော်အဲ့ဒါဆိုရင်အဲ့ဒီမှာခြေနဲ့ဆိုတဲ့စကားလုံးကိုမထီလို့ဆိုတဲ့ဒီလူတရားကြီးကိုလူလိုက်တယ်။ဒါကြောင့်အရှင်မဂ္ဂတမရှင်ဥပါတိအရှင်အနန္ဒာမထီစသည်ယန္နာရှင်မြတ်တို့သင်္သိမ်းထားခဲ့တဲ့ဗုဒ္ဓစကားတော်တွေကိုခြေရဝါဒလို့ဆိုပြီးပြီးပါလား။နောက်တစ်ခုအဲ့ဒီမှာခြေရဝါဒမှာမထီလို့ဆိုတော့ဖြစ်တယ်။မထီလို့တခုလည်းဩမထီလို့တခုဖြစ်တယ်။မထီလို့ဆိုတာကိုဖြစ်တခုလည်းဖြစ်တယ်။နောက်တစ်ခုခြေရကခိုင်မြဲတယ်။ဟောခြေရာဝင်သွားတယ်ခိုင်မြဲခြင်းဆိုတဲ့ပုဂ္ဂိုလ်တ attva မဟုတ်တဲ့လေဖြစ်သွားတယ်နော်မာနဆရာမနော်တရားတရားလို့ရှင်းဆရာကြီးညွှန်ပြမှာတယ်ခုနကတော့မဆွားဆုံးမာတံပိတုဥပဋ္ဌာနာမာတံကမိဘတို့ကိုလှုပ်ကြည့်ဒါဆိုတော့မိဘအကောင်ခဲကြီးနောက်တစ်ခုကစောင့်ရှောက်ခြင်းမျက်လို့ခြင်းဆိုတာခါတော့အမေးဆိုတာပါလေမျက်လို့တဲ့လို့အဖေဆိုတာစောင့်ရှောက်တယ်ဆိုစောင့်ရှောက်ခြင်းမျက်လို့ခြင်းဆိုမှာအဖေမဟုတ်တော့အဖေတော့ဖြစ်ပါရဲ့ဒါဆိုရက်တင်ဘူးလားအိမ်ကကိုသားသမီးကိုမဆောင်ချောင်းရင် तू ကပိတာဆိုတဲ့ဂုံနဲ့ချွတ်ပြသွားတယ်။အမေရောဖြစ်ပါရဲ့သားသမီးကိုမမြင်လို့ဒါဆိုရင်မာတာဆိုတဲ့ဂုံချွတ်ပြသွားတယ်။ပထမတော့ဆောင်ချောင်းချောင်းမချောင်းချောင်းအမေရန်အမေပဲအဖေရပြီပဲဒါကအခြေရကြီး။နောက်တစ်ခုကသားသမီးကိုပုတ်တန်သားသမီးကိုမာနေတီမြင်လို့တက်လို့ဓမ္မတာပုတ်တန်သားသမီးကိုရက်ကတိဆောင်ချောင်းတက်လို့ပိတာပါဠိရက်ကတိအဲ့လိုဆိုတော့ဒိတ်ဒိတ်တွေကလို့ဖြစ်သွားတယ်။ဒါလို့လေခြေရသည်ခိုင်မြဲခြင်းခိုင်မြဲတဲ့အယူဆဓမ္မဘာတွေနဲ့ခိုင်မြဲလဲအောက်မှာပါပါတယ်သီလ
အာဖြင့်ခံရတယ်။သမာဓိအာဖြင့်ခံရတယ်။ပညာအာဖြင့်ခံရတယ်။အဲဒီသီလသမာဓိပညာပါပိသအမပါပိသသိစ္စာလေးကိုဦးစားကြည့်။သီလသမာဓိပညာသိက္ခာ၃ရပ်တို့ဖြင့်ခံမြဲတဲ့ဝါဒအဲ့ဒါကိုသီလဝါဒ။နောက်တစ်ခါခံမြဲဖို့နောက်တစ်နည်းချက်ပြရတယ်။ပရိယတိသာသနာပရိပါရိသာသနာပရိဝေရသာသနာအဲ့ဒီမှာဖိစ္စာလက်တွေ့ဝင်ရှိတဲ့ပုဂ္ဂိုလ်တွေကပฏิဝေရကိုကြောက်ချင်ပြင်းတယ်နော်ပရိဝေရမှာဒါပဲဖြစ်နေတယ်ဖိစ္စာရှိတော့ပုံတရားဒီဖိစ္စာဝေးလာနော်ဒီဖိစ္စာလေးဒီအိမ်မှာထားရဖို့မဟုတ်ဘူးယူလာဖို့နော်ယူလာဖို့မဟုတ်ဝေးလာသေးတယ်ယူလာဖို့ဒီစင်ရလေးကိုရှင်းရမှာယူလာဖို့ပြေးလိုက်တာကအိမ်မှာထားရဖို့မဟုတ်ဘူးဟုတ်ပြီနော်အဲ့ဒါမှာပရိယတိသာသနာပရိပတ်တိသာသနာပฏิဝေရဒီပစ္စကောသူမိမပါတဲ့လူကြီးအောက်ကဖြစ်နေလားအဲ့တို့ဖြည်သူဆိုတာတော့မြည်ဖြည်သူဆိုတာလည်းခဏဖြစ်တာလည်းဒါပြေးသွားပြီရှင်မကတော့ကမေးတယ်မသေးသေးမေးရသေးတယ်ဘာတွေမေးတယ်ဘာတွေဖြစ်တယ်လာနိုင်တယ်ပရိယတိသာသနာပฏิပတ်တိသာသနာပฏิဝေဒသာသနာဟုတ်ပြီသာသနာရေးတယ်သာသနာသူမြည်ပရိယတိသာသနာပရိပရိသာသနာပရိဝေဒသာသနာသီလဝါဒီသီလဝါဒယဟန်ဒီဖြစ်ရင်သီလဝါဒမြင်လို့ယုံကြည်တော့တရားဓမ္မတွေဖြစ်ရင်ပရိယတိကိုလည်းအာပေးရရပါမည်ပရိပတ်တိကိုလည်းအာပေးရရပါမည်ပရိဝေဒသာသနာကိုလည်းအာပေးရရပါမည်ဒီလိုဆိုရင်ဤမနိုင်ရင်ဒီသီလဝါဒသာသနာထုံးပါလည်းရဲ့ပရိယတိသာသနာကိုလည်းအာမပေးတဲ့ပရိပတ်တိသာသနာကိုလည်းအာမပေးတဲ့ပရိဝေဒကိုလည်းအာမပေးတဲ့လို့သီလဝါဒဟုတ်ပြီနော်ဟုတ်ပြီကြည့်ကြည့်ဒီကနေ့အဲ့တော့ညီငယ်ညီမငယ်တခြားကြည့်စမ်းမြန်မာနိုင်ငံကပယ်နယ်တီပေးရတယ်ဟာအတော်ပဲပါလို့ကိုကလည်းကိုရောက်တဲ့နေရာနဲ့ပယ်နယ်တီပေးရတဲ့အခါမှာဂိုးသမားကဘောလုံးကိုကြိုတယ်ဟာမဟာယာနကဂိုးသွားတယ်ဟုတ်လားဗါတယ်လေဝီရင်ကိန်းနေတဲ့လေရရရာရှိတာပေါ့ဗျာဟိုဂိုးသမားအောင်ဆိုရယ်ပေါ့အဲ့ဒီဘောလုံး၄၅၆ဖက်၆ဖက်ထည့်တယ်ကလားကြည့်ဘာလုပ်တာလဲကလားတိုင်ရကိုကကြည့်နေအဲ့ဒါဂိုးတော့မထင်နဲ့အကယ်၍မြန်အဲ့ဒီသောကများဘိုးဘောကချော်သွားရင်တော့လကောက်မဝင်တော့လကောက်ညီးတို့အဲ့ဒီဘေးရင်ဓာတ်တွေနဲ့တွေခိုင်ရင်းတော့ပါဗျာငါချိလိုက်တော့ညဘိုးသွားတာမသိဘူးနော်ဘုန်းကြီးဘုန်းကြီးရဲ့ဘုန်းကြီးဟိုမှာသူတို့ချုပ်ပါလဲချုပ်ဖို့လုံးနေကိုလေကိုရင်ကဝါဝါဘာလို့ညာကိုရင်ဆိုတော့ဘလုံးဝက်လာနေလို့ဆိုပယ်နယ်တီရပါတယ်ဟုတ်တယ်နော်ဘာလို့လိုက်လဲဘလုံးဘာလို့လဲမေးရကိုလာကိုသွားတယ်နော်ဒါလို့ဆိုလို့ရှင်ဒီတိုင်းအိမ်မှာကတော့နိုင်ဒီ quality ချမှတ်ထားတော့ဟုတ်တော့ခင်ဗျာဒီဗီဒီယိုရိုက်ထားပါဗျာဟုတ်လားနော်ရိုက်ထားပါဟုတ်တော့ထေရဝါဒသဘောသဘာဝတွေမဟာယာနဘယ်လောက်ဟုတ်တော့အကယ်၍မြာဆရာမောင်ကြီးမဝင်နဲ့မဝင်ခိုင်သွားမှာနော်အဲ့ဒီပြေးလိုက်တဲ့အကျဉ်းချင်းပြေးလိုက်တဲ့ဘေးရင်ဆရာတို့မို့ဓာတ်ဆရာဘိုးတော်နဲ့ပါညာအခုခိုင်သွားမှာတွေ့လားဒီလောက် penalty ရှူတာမကန်ငါဆရာကြီးဦးမျိုးညွန့်လုပ်လိုက်တာကွာလို့ဖြစ်သွားမှာလေကျုံတော့ဝင်သွားတယ်ကျုံပြီထေရသွားပြီနော်အပြန်လန်းကိုခီရန်လေးနဲ့စောင့်နော်ခီပင်အောက်ကဘိုးတွေကိုခီပင်အောက်ကဘရောက်ချစ်စီကိုကောက်တာကောက်ပြီးတယ်ဟုတ်လားနော်ဟုတ်ပြီလားဦးမျိုးညင်ပါတယ်ပါတယ်အပြန်လမ်းမှာအပြန်လမ်းမှာချင်းနှောင်းလေးနဲ့စောင့်တယ်ဟုတ်လားကိုကျော်ကကိုဖြစ်တယ်ဒါကိုပြောနေတာခေတ္တဝါဒဆိုပုံမချိုးနိုင်ဘူးဟုတ်လားမဟုတ်ပါတယ်ချိုးအဲ့ဒီမှာ incarnated power လို့ခေါ်တယ် incarnation power တမနောဘေးပါဟိုမြဝရီရတွန့်လိုက်တယ် incarnated presence ဟုတ်ကဲ့နော်ဒါလည်း friends ပုံမင်းလိုက်တိုင်းဝင်နောက်ဆုံးအပြင်ကနေတော့ဘုရားဘာသာတို့ဒီတို့ခြေကဝါတွေတို့ဒီ we ခြေကဝါရတို့ခြေကဝါတွေတို့ဒီ we believe in rebirth ပြန်လည်မွေးဖွားခြင်းကိုတော့တက်ခိုင်ဥပဒနာသေးပြီးပြန်မွေးမယ်ဇာတိဇာတိပြီးမရဏမရဏပြီးအဲ့လိုမျိုးဖြစ်ပြတန်တရားနဲ့ပြန်မွေးတယ် rebirth ဆိုတော့လက်ခံပါတယ်ဒါပေမဲ့ we don't believe in a reincarnation one signing ဝန်တိုင်းကဝန်ပူတာပြောတာဆရာတော်ပေါ့ကံတော်ကိုနေဆရာကြီးတစ်ပါးနဲ့ပူပြီးတော့တရားဟောလို့ဒီလောက်ဆရာတော်ကအဲခုနကပြောလို့ဟောတတ်နေတာအဲ့လိုမျိုးဟုတ်ပါဘူးဆရာတော်က rebirth ကိုလက်ခံတယ် reincarnation ကိုလက်ခံတယ်ဆိုတော့ဒီနိုင်ငံ Chinese Buddhism မှာက reincarnation ကိုလက်ခံတယ်ဘာကြောင့်မလို့အဲ့ဒီဟိုဒလိုင်းလာမာဆိုတော့ဖျားလေးတွေအဆင့်အဆင့်နဲ့သူတို့ကလက်ခံပါတယ်ဟုတ်ပြီနော်ဘာလဲလဲဒီ Chinese yoga ကိုကြည့်တဲ့အခါမှာဟိုအတွင်းအားတွေပြောင်းပေးတာဟိုသေသွားတဲ့ဟုတ်ကွာလေလုတ်ပြရတော့ reincarnated power လေလက်ခံတော့ဟာလေဒါခြေရဝါဒကိုမာယန်နာက invasion လို့ခေါ်ပါတယ် invasion of culture cultural invasion လို့ခေါ်တယ်ယဉ်ကျေးမှုထိုးပေါက်ခြင်းခေါ်ပါတယ် religious invasion ဘာသာရေးနဲ့ထိုးပေါက်တယ် political invasion နိုင်ငံထိုးပေါက်တယ်
economic nation စီးပွားရေးအကူပေါ့အဲ့ဒီထိုးပေါက်တွေအားလုံးမြန်မာနိုင်ငံတွေကမြန်မာနိုင်ငံနိုင်ငံသားများကအကုန်လုံးသိပြီးခံရပါတယ်ကိုယ်ပိုင်ယဉ်ကျေးမှုတွေကိုယ်ပိုင်စာပေတွေကိုယ်ပိုင်စီးပွားရေးတွေကိုယ်ပိုင်နိုင်ငံရေးတွေကိုယ်ပိုင်စာပေတွေကိုယ်ပိုင်အနုပညာကိုယ်ပိုင်သာသနာရှိပါတယ်နဲ့အဲ့ဒါကလည်းအားလုံးတွေကိုဘာလို့လဲလက်ခံတယ်ဟုတ်လားနော်ကိုယ်ပိုင်ကိုယ်ပိုင်စာပေရှိတယ်ကိုယ်ပိုင်ယဉ်ကျေးမှုရှိတယ်အဲ့လိုရှိပါတယ်နဲ့ထာဝရဗျာဒါပြောရင်ပြီးအောင်ပရိယတိသာသနာပရိယတိသာသနာပရိပရိသာသနာပရိဝိရသာသနာသာသနာ၃မျိုးနဲ့ခိုင်ရပါပြီ။ဒါအပြည့်ရှင်းပါလိမ့်မယ်။သီလသိက္ခာသမာဓိသိက္ခာပညာသိက္ခာတွေအဲ့ဒီသိက္ခာတွေနဲ့ခိုင်ရတော့မထေရီကမှတ်တမ်းသင်ရတော့ဝါရကိုထေရဝါရကိုဆိုပြီးရေးမယ်။သီလသမာဓိပညာသိက္ခာ၃ရတုကင်းတစ်ခါပေါက်လိုက်။သီလသိက္ခာသမာဓိသိက္ခာပညာသိက္ခာအဲ့တော့ပေါ့သီလသမာဓိပညာသိက္ခာ၃မျိုးတို့ဖြင့်ရေးပြီဒါကြေးမောင်းရေးရမှာဆရာကရေးရမှာကြည့်လားအော်ငေးနေတယ်ဟောဒုက္ခရေးရမှာအမမောင်းရေးရမှာဒီမဲ့လူမရေးမောင်းရေးရမှာသီလသမာဓိပညာသိက္ခာ၃မျိုးတို့ဖြင့်ခိုင်ရတော့မူရအောင်တော့ခိုင်ရတော့မူရအောင်တော့သီလသိက္ခာသမာဓိသိက္ခာပညာသိက္ခာအဲ့ဒီသိက္ခာ၃မျိုးတွေနဲ့ဒါသိက္ခာ၃မျိုးတွေနဲ့ဆိုတော့မရင်းနဲ့ဟိုမှာစားတဲ့အတိုင်းမရင်းသိက္ခာ၃မျိုးတို့ဖြင့်ခိုင်ရတော့မူရကုန်တော့မထီမျက်တို့လက်စင်အသေးဆောင်ခဲ့တဲ့ဝါရမထီမျက်တို့လက်စင်ကနေပါလိမ့်အဆက်ဆက်ဆောင်တော်မူကြပါသည်လက်စင်အသေးဆောင်တော်မူကြပါသည်အသက်တည်းသွေးရည်ညုံညံစွာနဲ့ဆဲတော်မူခဲ့ကြပါသည်။နော်ဒီမှညမတော်အိုးသာသနာ့ကလိုင်းကိုပြန်လာလို့ရှင်။သိပြီတော့မြတ်စွာဘုရားရှင်မြတ်စွာဘုရားရှင်ကိုတော်တိုင်ရှိတဲ့တော့ကလည်းနော်လာပါလိမ့်မယ်။နော်လာပါလိမ့်မယ်ခဏလေးနော်ခဏလေးစောင့်။ဒါအတိတ်ရဲ့ရှင်တာပါ။အဲ့တော့သီလသိက္ခာသမာဓိသိက္ခာပညာသိက္ခာတို့ဖြင့်ခိုင်ရတော်မူရကုန်သောမချီမြတ်တို့လက်ဆင့်နဲ့ဆဲဆောင်ခဲ့တဲ့ဝါဒဖြစ်ပါလိမ့်။ဟုတ်ပြီနော်။ဓမ္မဝိနည်းအားဖြင့်သိကြခံရပါသည် theory လို့ခေါ်တဲ့ theory and practice mystery method to ကိုရှိတယ် how to control your mind and body မင်းတို့ရုပ်တည်နေတယ်ဘယ်လိုထိချုပ်မလဲဘယ်လိုလုပ်မလဲရှိတယ် how to establish your concentration သမာဓိဘယ်လိုတည်ဆောက်မလဲရှိတယ် how to practice the insights of wisdom meditation ရှိတယ်အဲ့လိုမျိုးဓမ္မအပြင်နဲ့ရှိတော်မူရှိပါသည်ဤထေရဝါဒမှာဓမ္မလည်းရှိသည်ဝိနည်း discipline rules in monastic code ဟာအဲဒီ monastic code တွေတာဂါရရှင်သူမြတ်တွေအတွက်ဝိနည်းတွေရှိပါတယ်နောက်ပြီးတော့ဟောပြီးတော့သုံးပုံဒါလေးဖြတ်လိုက်အောင်မယ်ဝိနည်းပြီးတော့သုဒ္ဓံပြီးတော့ထေရဝါဒဟူသည်လေးကိုဖွင့်ယူမှရှိပါသေးတယ်ဝိနည်းပြီးတော့သုဒ္ဓံပြီးတော့အဘိဓမ္မာပြီးတော့ဆိုတဲ့အဲ့ဒီကတော့ဘောင်းနဲ့ခိုင်နေတော့မူပါပြီ။ညညညပါရတယ်။ဒါကတော့ဘောင်းဝီဒီပြိကတော့တန်းအဘိဓမ္မာတော့ပြီ။ပြိကတယ်မရင်းနဲ့ဖတ်ရှင်နဲ့အောက်ကသုံးယောက်ရင်းနဲ့ဖတ်ရှင်နဲ့နှက်ခဏကြီးပြောတယ်။ဝီဒီအောင်မှာတော့တန်းရေးတယ်မဟုတ်မောင်းရင်သုံးယောက်ပြီးမတော်ဘူးလား။ပုံပြန်ဖြစ်။မောင်းရလဲဇီယာရဲ့ဘုန်းကြီးနဲ့လိုက်တယ်နဲ့20ပြည့်တော့မယ်။မပြောရသားပါရှင်နဲ့ဗျာ။အာရောအာရောပြန်ပြောတယ်ဝီဒီတော့တန်းပြီလေ။ဝိနည်းပိတကတောင်းမတတ်နဲ့အပိတကသုံးပုံပိတကလို့သုံးတယ်ပိတကဆိုရင်တစ်ပုံနဲ့ပိတကဆိုရင်သုံးပုံလို့ဆိုတယ်နော်တောင်းဝင်ပြန်ဖြစ်တယ်ဝိနည်းပိတကပိတကဆိုရင်သုံးပုံရတယ်ပိတကဆိုတစ်ပုံနဲ့ရတယ်ဝိနည်းပိတကသုံးတဲ့ပိတကအပိဓမ္မာပိတကအဲဒီပိတကသုံးပုံနဲ့အောက်ပါရတော့၎င်းပိတကသုံးပုံနဲ့လည်းခံမြင်ရတော့မူကြပါသည်၎င်းပိတကဟုတ်ဝိနည်းဆိုတဲ့ပိဋကဆိုတဲ့ချင်းတော်ကြီးဆရာမကြီးပါလေချင်းတော်ကြီးပါလေအဲ့ဒီချင်းတော်ကြီးအင်္ဂလိပ်ဘတ်စကတ်ခေါ်အဲ့ဒီဘတ်စကတ်ကြီးမှာဒုဘုရားဟောတဲ့တောင်း3ဘတ်စကတ်ဘုရားရဲ့ teaching စီဘုရားဟောခဲ့တဲ့အစုံမိတ်လေးကို3ဘတ်စကတ်ထဲမှာထည့်သွင်းထားဟုတ်တယ်နော်အဲ့ဒီဘတ်ပိဋကဆိုတဲ့ချင်းတော်ကြီးထဲမှာဝိနည်းချင်းတော်သုတ်တန်ချင်းတော်အဘိဓမ္မာချင်းတော်မှတ်ရမယ်နားထောင်ရမယ်ကောင်းကောင်းနဲ့နားထောင်ကောင်းအောင်ဟောတာမဟုတ်ဘူးနာမနေနေအောင်ဟောရစမယ်ဟုတ်ပြီနော်ဒါ
ါတယ်နားမလဲနေအောင်ဟောတယ်စနစ် preaching system ဟုတ်ဘူး lecturing system preaching system ဆိုတာတရားဟောတာ lecturing system ဆိုတာသင်ပေးတာမတက်တက်အောင်နားရဲမယော့ယော့အောင်ပြောတာသင်ပေးတာဟုတ်ပြီနော်ဟိုညောင်းနေနေလို့ဘုရားကိုယ်သူဆုံးကဆရာကြီးကွက်စိတ်ဟောတဲ့ဆရာကြီးတို့အဲ့လိုပြောတာမဟုတ်ဘူးကျူရှင်ဆရာများ guide ပေးတယ်လို့နားရဲကိုမယော့ယော့အောင်ရေးငင်းနေတွေ့လို့ပြောပါနော်ဟုတ်ပြီနော်အဲ့တော့ဝိနည်းပိဋကဝိနည်းဆိုတဲ့ရှင်းအောင်ပိဋကကိုညီလာချင်းရှင်းအောင်အဲ့ဒီဝဲတာပေါ်နေကြည့်ပေးစမ်းရှင်းအောင်ရှင်းတော့ရှင်းအောင်ရေးရမှာဝိနည်းလေးကိုထည့်ထားတော့ဝိနည်းရှင်းအောင်လို့ဆိုသည်သုတ်တန်လေးကိုထည့်ထားတော့သုတ်တန်ရှင်းအောင်လို့ဆိုသည်အဘိဓမ္မာတွေထည့်ထားပြန်တော့အဘိဓမ္မာရှင်းအောင်လို့ဆိုသည် The basis of discipline rules ဖြစ်လာတယ် The basis of discourses ရှင်းအောင်နေမှာ discourses ဖြစ်တယ် The basis of what is philosophy တော့ဘော ethical system တော့ဘော ultimate truth တကယ် higher education ဖြစ်တယ် higher level မှာသိရတယ်တရားတွေကိုပြီးမှာဟုတ်ပါတယ်ပြီးမှာဆိုအဖို့သိရတရားတိမ်ဝင်လာနုညံ့လာဒါမောင်ရဆောင်းဝင်နေဟုတ်ပြီနော်အဲ့တော့အပြင်မှာရေလို့ခေါ်ပါမယ်ဒါဆိုစီ chemistry နည်းပညာနဲ့ H2O လို့ခေါ်ပါမယ်အပြင်မှာထုံးလို့ခေါ်မယ်လက်ထဲမှာလည်းခုနလက်ထဲမှာ calcium လို့ခေါ်မှာဟုတ်လားအဲ့ဒါဆိုတော့အပြင်မှာခေါ်တဲ့ပစ္စည်းတွေကအဲ့ဒီလက်လက်ထဲမှာတူလားတူနော် laboratory ထဲမှာဓာတ်ခွဲခန်းထဲမှာသုံးနေစကလုံးကတစ်မျိုးအပြင်မှာတော့အဲ့လိုမျိုးအပြင်မှာထုံးကိုထုံးလို့ပဲခေါ်မယ်လက်ဓာတ်ခွဲခန်းထဲမှာထုံးလို့မခေါ်ပါဘူးဟုတ်ပြီနော်အဲအပြင်မှာတော့နှစ်ချက်လို့ခေါ်ပါတယ်ဆရာဝန်ကြီးကနှစ်ချက်လို့ခေါ်ပါဘူးဟုတ်လားအဲလိုမျိုးအပြင်မှာတော့ pressure cut ဆိုပြီးတော့အရက်သုံးသုံးပါလားသူတို့ pressure cut လို့မသုံးပါဘူးအဲလိုမျိုးသုံးတဲ့နေမှာအပြင်မှာတော့သုတ်ကံမှာတော့ဝိသကာအနာရဝိဆိုပြီးတော့ပါမယ်ပြီးဒီမှာမှာတော့ဝိသကာလည်းမပါအနာရဝိလည်းမပါယုံငင်းဝေဒနာသင်ညာသင်္ခါရဝိညာဉ်အဲ့ဒီတရားတွေပဲပါမယ်ဒါလို့ခေါ်ပါတယ်ဆိုတော့ we need to know သောတန်ရှင်တော်ဝိမာရှင်တော်အဲဒီဝိနည်းရှင်တော်နဲ့မှာအနှစ်ပါရအနေနဲ့သီလတွေဘာလို့ရှိလဲသီလတွေဝိနည်းရှင်တော်ကိုဆွတ်ထုတ်လိုက်သီလတွေကိုရှင်တရားတွေ morality ဝိနည်းရှင်တော်နဲ့ကိုယ်ကဘာရလဲသီလရလိုက်ဝိနည်းရှင်တော်နဲ့ဆွတ်ထုတ်လိုက်ပါရဒီဘက်ကထုတ်မြတ်ဘက်ကထုတ်သီလသောတန်ရှင်တော်နဲ့ထုတ်သမာဓိ concentration စိတ်တည်ကြည်မှုတွေဘယ်လိုလုပ်ကင်ရရအဝိနည်းမှာရှင်တော်နဲ့ပညာတွေထွက်လာမယ်အဲ့လိုသွားပါလေအဲ့ဒီသီလသမားရိပညာလို့ဆိုသည်ဝိနည်းကိုသင်ယူသီလကိုပညာရောက်ပါသည်သုတ်တံပိဋကကိုသင်တဲ့သုတ်တံပိဋကကိုဆောင်ရသမားရိကိုသင်ရသမားရိကိုဆောင်ရရောက်ပါသည်အဘိဓမ္မာပိဋကကိုသင်ယူအဘိဓမ္မာတရားတို့ကိုနားယူပညာပညာသိက္ခာကိုကျင့်ရသင်ရရောက်ပါသည်ဒါဆိုရင်ဝိနည်းပိဋကထဲကသီလတွေရမယ်သုတ်တံပိဋကထဲကသမားရိတွေရမယ်ပညာပိဋကထဲကအဘိဓမ္မာပိဋကထဲကပညာတွေရမယ်အဲ့ဒီပြီးကသုံးပုံနဲ့ခံရတယ်ပြီးကသုံးပုံနဲ့မလာတဲ့အရာတွေကိုဘာလဲဒါ ਈ ပြီးကသုံးပုံနဲ့မပါတဲ့အရာတွေကိုသူတို့ခြေကဝါရီတွေကလက်မခံရေးချလက်မခံပါလက်ကလားလက်မခံသုံးပုံပြီးကဆောက်ရပါတယ်ဟိုဒေါ်တင်ညာကြီးဆိုတာလေသုံးပုံပြီးကဆောက်ရပါတယ်နတ်မြတ်မေးသည်မေးသည်ဒီလိုကြွားနတ်မြတ်မေးသည်အဲ့ဒီမှာဆိုရတယ်ပြိကသုံးပုံမပါတာပြည့်ရှင်ရောလက်မခံပါခက်ကလားခက်လို့သုရတရီ no ခက်ကဝါရမဆယ်သုရတရီ no ဟာဝင်နေကြယနေ့ညမာပြီတဲ့မှာဒါတွေနဲ့နောက်တစ်ပြည့်ချက်မှာဒါတတိယနေ့မှာဟောအောင်သုရတရီအဲ့ဒီသုရတရီခြေရဝါရမှာမပါရင်ကျွန်တို့ခြေရဝါရနေရမှာမပါပြိကသုံးပုံပြည့်လင်ရမှာမပါမပါလို့လက်မခံဟုတ်ပြီနော်ခက်ကလားဒါလည်းတမန်ကြွတယ်မလို့ပါနောက်ကမြန်မာနိုင်ငံတဏ္ဍာန်တလျာမှာဖြင့်တဘူးကြည်လာပါလို့ဆိုတဲ့တရားဝေကြီးလုပ်ပြီးဘောင်းလုံးဝတ်ထုတ်ပြီလားဆိုတော့ဒါရှင်မြုပ်ရင်ရန်ကန်နဲ့မာနကဖြစ်မှာဆိုလို့ဘူးရင်ရောင်မှာဆိုလို့အရှင်ဥပါဒုရကိုလိုမြေကြီးဘုရားတောင်ကမုတ်ကနေကြွတော့ဘူးပါကြွတော့ဘူးပါသီရဝါဒပြည့်ရတဲ့မပါလို့လက်မခံပါဘာလဲဟုတ်ကဲ့ဟိုတန်းကောင်ကိုတန်းကောင်ကိုညှစ်မဲ့ပါလို့မြတ်လေးဆိုတဲ့အာမနာအာမနာသတ်တို့အဲ့ဒါတော့စဉ်းရင်ကိုမရှိတော့အဲ့ဒါတော့မပြောနဲ့ဒါတွေတော့ထားလိုက်တာဒါတော့ပြောကြအောင်လို့နော်ဟုတ်ကဲ့အဲ့ဒါကတော့ဥပရှင်ဘုရားပတိမြန်မာနိုင်ငံမှာရှိကြတဲ့စာရေးဆရာတွေကအ
ဲ့ဒီရှင်ဥပါဒ္ဒမထေရဘုရားလို့ဘုမင်းကောင်လို့ဆိုတာတွေကိုဖြစ်ပုံကဒီလိုနော်ဖြစ်ပုံကဒီလိုအကယ်ဒီကောင်ရေးတယ်ဟုတ်ပါထေရဝါဒဟုတ်လားငကနေနော်ဆင်းခြင်းလုကင်းအောင်ဟုတ်လားနတ်ပြဆောင်းပါမိဆိုနဂရီနဂရီဆောင်းတဲ့ကြီးကရေးသားထောက်ဝေတော့မယ် education တွေ physics တွေ chemistry တွေဟာ math တွေဒီ suite ပတ်သက်တာဒီ flow အဲ့ဒီ journey ကိုအကုန်လုံးဘာသာပြန်မယ်နော်ဆရာကြီးညွှန်ညွှန်ဘာသာပြန်ပြီးမင်းတို့အဲ့ဒါတွေဖတ်ကြစမ်းပါနဂရီဆောင်းတဲ့ကထုတ်ဝေတဲ့စာပေပညာတွေနဲ့တို့မြန်မာနိုင်ငံကြီးလွတ်လပ်ရေးရပြီကလာတို့နိုင်ငံကြီးကိုတိဆောက်မယ်စာပေဘူးတူတာဘာလို့မလဲတိဆောက်မယ်ဟုတ်ပြီနော်ဟုတ်လားဆရာမအဲ့တော့မအဲ့လို့ဆိုရင်နဂရီတကုန်းနဲ့အမျိုးပုံတက်စီပြီတပါပေါ့လားအဲ့တော့သူကသိတိပုံတော့လုံးရောစီမီနေညာစံပုံမထိုးရဲ့အကျိုးပေးနိုင်ပြီမြမပြည်ပြီနဂရီတကုန်းနဲ့မရှိပါလို့မိုးပြန်ပြီမွဲတယ်သူဒီအဲ့ဒီမှာဘိုးအောင်နဲ့ရှင်းစံတော့တော့မရဘူးဟာအဲ့ဒီဘိုးအောင်လည်းရောက်ကုန်နဂရီစာအုပ်ကြတော့မရှိဘူးဘိုးအောင်အိမ်ထဲရောက်ကုန်သူကငငယ်လေးကမေမေတော်တင်လာရဲ့အကူကစာပေသိက္ခာသူ့ဘာလို့အမွေပြီးတော့250အရေးအနည်းငါဘုန်းကြီးမှကြောင်းတစ်ခုထူလိုက်တာအမေရဲ့ညီလေးမောင်စိတ်လည်းကဆရာမတွေကပြောတယ်ဒီဆောင်ကနှစ်ပေါင်းများသူ့ကအဲ့ဆောင်ဖတ်တရားတွေဖတ်ပြီးနော်နယ်သာလန်နိုင်ငံအမ်စတာဒမ်ရဲ့နော်ဆရာမမြန်မာစာပေပြိမနတော်မှာနောက်ဟုတ်ပဲရှိတယ်တို့ရှိမှာ၄ဦးရှိမအလောက်ဆုစားတော်တင်လာရဲ့အကူကိုတင်ဆိုတာအလောက်စာပေဖတ်တယ်အများဘုဒ္ဓရာဟင်းလေးဦးကြီးဦးကြီးယူဆောင်အဲ့ဒါလို့အဲ့ဒီမှာ250 1900ပြည့်နဲ့1950ဆိုတော့တကယ်လို့ဖြစ်ဖြစ်ခဲ့တဲ့ဖြစ်တဲ့ကမ္ဘာကြီးရမြမကြီးရဘင်းကြီးမှာအားကစားအပုတ်ပါနော်အမ်စတာဒမ်အလုံးလုံးနဲ့ဆောက်ရဲဟုတ်ပြီလားအဲ့ဒီ250ကမ္ဘာကြီးရအဲ့လိုဆောက်အဲ့ဒါမျိုးတွေကိုငကနေဆောက်တိုက်ကြည့်တယ်ဒီလိုက်ငယ်ရေးရည်ငကနေဆောက်သင်ရထောက်ဝေတဲ့စာပေတွေကိုကြက်ကြမှတ်ကြလေ့လာကြပြီးစမှုနည်းပညာတွေစစ်စစ်ပေးကမ္ဘာစီးတွေအဲ့ဒါတွေဘာလို့ရှိစေအဲ့ဒါတွေလောက်ပါဆိုတဲ့ကြည့်ကြပြဘိုးအောင်အိမ်ပေါ်ရပ်ဟုတ်လားဝါကလုံးဖြစ်တဲ့နှလုံးဖြစ်လာသည်ဆိုတော့ဘိုးအောင်ဟိုဆရာဦးနဲ့မနာပါနဲ့ဘိုးအောင်ရင်လုတ်သွားတဲ့သူကခမောင်းရင်ခမောင်းရင်ကလည်းဝါကလုံးဘိုးအောင်နဲ့တရားသာသနာရောက်ရင်ဒီပါပြီဆိုတာပေါ်လာသာသနာသာသနာကကုံတော့မယ်တရားသာသနာဆိုအဲ့ဒီခမောင်းရင်ကဆိုသွားတယ်နောက်တစ်ခါမောင်သိန်းဆိုကမထောင်ငန်းရင်နဲ့ငါတော့ကရှိပါသေးကောင်းလို့ဘာမှမရဘူးကလုတ်လိုက်ပြန်ခုနမနေ့ကတော့မှမေရောကြီးစွန်းစားတယ်အဲ့ဒီငနေကအော်နေသေးတယ်ဘာမှမသိပဲနဲ့အဲ့ဒီကိုသိပေါ်တာဒီနိုင်ငံကနော်စထားတော့ရှင်ဥပါဒ္ဓမထေရ်ကြီးဝီနီးကိကတည်းကလည်း no မပါသုံးတယ်လည်း no အမိဓမ္မာလည်း no ပထမဒုတိယတတိယသရုတ်ထပင်စမဆတ်ထသင်္ကယနာ6တန်မိတိကျင်းမှာမပါမဝင်သောကြောင့်ဓမေစီဥပဒနာပယ်ပါပြီတတိရှိတယ်ဘူဂျိုပြစ်ချတယ်ရဟန္တာဆိုငါဘူဂျိုပြစ်တော့နဲ့ကားလိုက်ပြီးတော့နော်ဘုရားမေးလိုက်ရှင်ဘာဝရမထေရ်ကြီးအကြောင်းအရာဒီဒီကဝရဘိကမိတိဉာဏ်မှာမပါတော့ကြောင်းကျွန်ုပ်ဓမ္မစရိပယ်ပါလိရဲဝါသာနှုတ်မပယ်ငါပယ်တယ်လောတရှိရတယ်ဒီကဝရဟောသတိရှိရတယ်မရှိလို့မရဘူးမရှိခံသွားမယ်ဟုတ်ပြီနော်ဆက်လာဦးညွန်းညွန်းဟိုးနာမှာဘာဘာဘာစီဦးစီရဲ့ရည်ရည်ဖြစ်တာစံညောင်းကနော်စံညောင်းဒီကဈေးဈေးကူကြီးဦးတို့မပါသေးရဲ့အကြီးဈေးကမိုးတွေတစ်ခါကြတာအဲဥရှင်မသိဟမ်ဥရှင်မသိဥရှင်မသိဆိုတာမတရားဟောပါတယ်တရားတော့ခုလိုလိုထင်ရောက်လာတယ်လည်းနည်းပါသွားတာဒါကငိုးတွေရောချတယ်ထင်ကြရင်တရားလားနော်ငိုးတွေရောချတော့တရားကပြတ်သွားတယ်နောက်ဆုံးကျကိုရှင်ရလူဒီမိုင်းဓမ္မအိတ်တော်ခမာရေးဆရာမော်တော့ပေးပြီးထိုင်သေးတယ်နောက်ကျတော့ဈေးကအနိုင်ချင်းချင်းရောတမျိုးလုံးကရောလိုက်တဲ့ဈေးတွေကိုတို့တရားဝဲပနင်းနေချတာကိုလည်းဆောင်းဆောင်လေးထိုင်ထိုင်တော့ကျဟောလို့မရတော့ဘူးများတော့ပြတ်သွားတယ်ဆိုတော့တွေ့ဦးလားအဲ့ညမှာနတ်ကတော်လေးကအဲ့ညမှာနတ်ကတော်လေးကတန်းစီနေတယ်မင်းတို့ဘုန်းကြီးတွေကကိုတရားကိုမဟောပဲနဲ့ဗာလဲရှင်းဥပါကတော့ကန်လိုက်ပြီလေဟုတ်ပြီသိတယ်ဘုန်းကြီးကလည်းသိတယ်မပြောဆိုလည်းသိတယ်ဆိုတော့ခင်ဗျားတို့တရားပွဲဗနည်းရယ်သုံးရပါဗျာနောက်ဆုံးတဆောင်းလာတဲ့ဆလေးလေးကလွတ်လာလွတ်တယ်အဲ့ဒီလေးကိုကိုယ်စိတ်နဲ့ကိုယ်လာဟောမယ်ခုတရားဓမ္မကိုယ်ကရောက်ပြန်ယူသွားဆလေးရဲ့နေကြရင်ထလာမယ်တရက်ချားလိုက်တော့နော်ဟောနေပြီပူလိုက်တော့ဟာသူကပို့ဟောပြီပေါ့ကဲယွာကဲမောင်ဥပါကရွာဟေးဆိုတော့မယွာတော့မယွာတော့ကြောက်ပါလားကြည့်နော်မရှိမှမရှိတာလေဟုတ်ပြီနော်အဲ့ဒါကြောင့်မလို့အခုခြေရဝါရရှိတော့မှနင်းနေလေးပြောလိုက်မယ်ခင်ဗျားတို့နိုင်ငံမှာအခိုင်အမာလုပ်ကြတယ်ဆိုတော့အေးဘောသူကတော့ပြောရုံတော့သူကတော့ပြောရင်တော့ဘုရားမရိယဟန်တာလို့ပြောပြပါမယ်
ရှင်ဥပါဒ်ကောမထေမြတ်စီပထမဦးစပြီးတော့မွေးတယ်နားပွားတယ်ပချမပွားတယ်နောက်အရွယ်ရောက်လာတဲ့အခါမှာသူ့ကိုနတ်ကနေဝင်းနေရနေနတ်တပားနေခေါ်သွားလိုက်တယ်ခေါ်သွားခေါ်သွားလိုက်ပြီးကောင်းမြင်မှုကပြစ်ချလိုက်တဲ့အခါမှာလမ်းနေမဲ့ပြုတ်ကျနေတယ်ကြောက်啊ကြောက်ချင်းလန့်ချင်းနဲ့ဘူးပတ္တနာပွားလိုက်တယ်ကြောက်နေတဲ့အခါမှာမညံကိန်းလာကိန်းလာပချမလာရပြီရှင်ဥပါဒ်ကောရဲ့အဖြစ်ပြများသည်ဝီနီသောက်တန်အဘိဓမ္မာမြည်သည့်ရှုတော်နှင့်မှလိုက်လျောညီသည်မရှိဒီကနေ့နိုင်ငံတော်ကြီးနိုင်ငံတော်ကလည်းသူတို့ဖះမှာလုပ်တယ်လုံးရှင်လုံးငါကန့်ွက်တယ်ငါကန့်ွက်တယ်ဆော်ကြီးလုံးလုံးလုံးလေးငါကန့်ွက်မြန်မာနိုင်ငံမှာ2005ခုနှစ်တုန်းကဒမီရီကောသနာဆိုသောကိုတော်လေးလက်သန်းလောက်ကကန့်ွက်သွားတယ်လို့ဖះမှာတက်ဖြစ်သွားတယ်ဟုတ်လားကန့်ွက်တယ်အဲ့လိုဆိုတော့အဲ့ဒီမှာအကြီးအကဲတွေနဲ့ဆော်ကြီးတွေပါပါလိမ့်မယ်မင်းမလားသူ့မေးကိုမေးမှားလို့ရှာချက်ကြီးချက်ဟုတ်လားဟုတ်လားမားလို့ဆက်ကြည့်အပုကအဲ့ဒီခါကျတော့မထေမြတ်ကြီးဒီသူကလာသူအလိုလိုသိတာနှစ်ဦးပဲရှိတာတရားကိုမြည်ပြီးပုဂ္ဂိုလ်မှမဟုတ်ရဘဲနဲ့သိတာဘယ်နှဦးရှိလဲသံဃာသံဗုဒ္ဓရဲ့ပိစိကဗုဒ္ဓရှင်ဦးမဗုဒ္ဓဒီပိစိကဗုဒ္ဓလားသံဃာသံဗုဒ္ဓလားယဟန္တာလားဟိုယဟန္တာပဲထားလိုက်မဟုတ်ဘူးယဟန္တာထားလိုက်ပိစိကဗုဒ္ဓရဲ့သံဃာသံဗုဒ္ဓရဲ့လွဲ၍ရှင်သောရှင်မြတ်များသည်တစုံတစ်တရားကိုမနာရဘဲနဲ့ automatically တော့သူသိရင်ရှင်းရှင်းပြီးအချက်လက်ပါရတယ်။အရှင်ဥပ္ပဝရတိဘုဒ္ဓတရားမှမဟုတ်ရဘဲနဲ့ဘလို့လို့တရားသိရင်ဒါလည်းမှားပါဗျ။ကထာညဏ်နာထားလိုက်။အရှင်မြတ်ကြီးဒီသမာဓိဝင်စားတဲ့နေရာ၌အလေးလာများသောကြောင့်ဆုံးခံတဲ့အချိန်ကိုမေ့သွားတယ်။ညဏ်နာကအဲ့လိုမေ့တင်လား?မေ့တင်ပါဘူး။ကိုဆုံးခံတဲ့အချိန်ကိုမေ့တင်လား?အချိန်ကျော်သွားတယ်။အခုဘယ်နိုင်ကုန်ပြီလဲ?ရှင်းနိုင်ကျန်ရအောင်နော်ခုဘယ်နှစ်လဲ7နှစ်အဲဒီ7နှစ်ရဲ့အချိန်မှာဟိုနားမှာရှိတဲ့အရှင်မြတ်တပါးကဆုံးစားနေတဲ့ထမင်းစားနေအဘသင်လားမသိဘူးလားသိနေနော်မှတ်တာနော်မှတ်တာအဘသင်နေနော်ဒါပေမဲ့အဲဒီဖုန်းတော်ကြီးဟာအရှင်နာကြီးကို7နှစ်ဒီနိုင်လေးကိုရှေ့ပြီးတော့စားပါတယ်အဘသင်လားသိနေလက်ရှိ right time က8:00 pm ဒါသူဘာလုပ်လိုက်လဲမနေ့7နှစ်ရှေ့ပြီးစားလိုက်တယ်ဒီဘုန်းကြီးအဘသင်နေနော်ဒမေဇီရီဥပဒနာကဒီကနေပြီးတော့အဘိညာဆွမ်းနဲ့အဲ့ဒီမနစ်၈နိုင်ကိုရှေ့ပြီးတော့နာမည်၈နိုင်လုပ်ပြီးသမင်းစားတယ်အဘတန်သိတယ်သိတယ်သိလားသိတယ်ဒါဆိုရင်မောတိန်မဆိုးတို့အရှင်မြတ်ကြီးကဇက်ကြီးဆုံးတော်မူ၍နေကိုတားရစွမ်းစားတဲ့အဘတန်နာမတန်ဟုတ်လားသိလိုက်ပါမယ်သိပါလိမ့်မယ်သိပါပြီသိပါပြီသိရင်လို့ရဟန္တာသိရင်သိတော့ရဟန္တာဒါကအဲ့ဒီပုရုဆေရီဟောတဲ့ပုရုဆေရီရေးတဲ့စားတဲ့စောင့်ထဲမှာပဲတတိယသင်္ကန်းနဲ့တင်ဝဲကြီးမှာ9နှစ်9နှစ်အဲ့ဒီရှင်အာသောကရှင်မင်းရဲ့ကောင်းမှုကိုမာနကဖြစ်မှာတားမှာပုဂ္ဂိုလ်မရှိဘူးမရှိတဲ့အခါမှာယန္တာနှစ်ပါးကကြွသွားတယ်အဲ့လိုကြွသွားတဲ့အခါမှာရှင်ဥပါကောရကအရှင်မြတ်ကိုပြင်းနှင်းလို့ပြောပါတယ်အဲ့ဒါလည်းမှားပါတယ်သမာဓိဝင်စားသောនិရောဓသမာဓိဝင်စားသောပုဂ္ဂိုလ်များသည်သူ့ရဲ့ခန္ဓာကိုယ်တွေကိုသူ့ရဲ့အသက်ကိုကြည့်ရပါတယ်ပြီးရင်တတ်ထုတ်ဖက်သောသနာဖျားခေါ်ရင်မလေးစားရမှာကြောက်လို့နော်ခုမှဗျာနိုင်ငံတော်ကြီးကဲနဲ့တိုင်းမှုတွေနဲ့တွားတယ်နိုင်ငံတော်ကြီးကဲကမနေ့6နာရီဆိုမှသူအနေအထားဆိုသူသိမနေ့6နာရီကိုမန္တလေးကိုလှည့်မယ်ဒီအချိန်မှာ6နာရီနဲ့7နာရီကိုသားတွေသမီးတွေမရနဲ့မြည်သူကဖုံးမဆက်နဲ့နိုင်ငံတော်ကြီးကဲကိုခေါ်တဲ့ခါမှာသူ့မိမစကားပြောဟုတ်လားဖုံးဖုံးတရားဝဲသွားမှဆိုတော့ယောက်ျားကမသိတော့ပြဿနာဖြစ်တယ်အဲ့တော့ဖုံးကိုဖွင့်ထားတယ်ဘယ်သူမှမဆက်အောင်ဒါ ready လုပ်ထားလိုက်အဲ့ဒါလေခုမှမြတ်စွာဘုရားရှင်ကရှင်ဥပဗုဒ္ဓချက်သားငါသိသူတွေ့ရင်လေဆိုရင်ဘာဖြစ်ရလဲသမာဓိကအလုံးလုံး automatically လိုရတာပြန်တယ်တစ်ချက်သံဃာအများစုကနေပြီးတော့ရှင်ဥပဗုဒ္ဓကိုလိုအပ်နေတယ်ဆိုရင်လည်းဘာဖြစ်လဲသံဃာတွေခေါ်လို့ရှင်အလိုလိုလာပြီးသားပြန်တယ်အခုသံဃာတွေကသွားခေါ်ရတယ်တစ်ချက်ပေါင်းချက်ပြန်ရောအချက်လက်တိုင်းချက်လက်တိုင်းမကန့်ဘူးဟုတ်ပြီနော်ဟုတ်တယ်အဲ့ဒါဆိုတော့သူကနေလေးကိုတားဟုတ်ပြီနော်နေလေးကိုတားပြီးဆုံးစားသမာဓိဝင်စားလို့ရှိရင်ဘယ်အချိန်ထရမလဲဝိဋ္ဌာဏဝတိဘောဒိဋ္ဌာဏဝတိဘောဝိဋ္ဌာဏဝတိဘောတဲ့ဟောဘုန်းကြီးကလည်းဘုမဉာဏ်ဉာဏ်မထင်းဘူးဒီတော့သမာဝင်စားတယ်ဓမ္မတွေပေါ့စီပေါ့စီပေါ့စီစကားတွေပြောနေတာပေါ့ဗျပြောလဲပြောနေရောနားကြီးလိုက်တာဆိုပြီးတော့ချက်ဆိုသူကသမာဓိဝင်စားလိုက်သမာဓိဝင်စားတော့မှာတော့ဒိဋ္ဌာဏပါတယ်အဒိဋ္ဌာဏဝတိဘောလို့ခေါ်တယ်ဘာခေါ်လို့ဒိဋ္ဌာဏအဲ့တော့ဒိဋ္ဌာဏကတော့ငါအသက်တည်၎င်းငါရဲ့ရှောင်းကံတည်၎င်းငါနဲ့ဆက်နေတော့တရားဓမ္မများတည်၎င်းဒိဋ္ဌိဆံမလုပ်လိုက်ဘူးငါအသက်ပဲသူ့အသက်လေးကသူကဒိဋ္ဌိဆံလိုက်ပြီးတော့
ဆောင်းဖုံးမိတ်ကလေးချင်ယူတော့နော်ဒိတ်ထားလိုက်တာပေါ့အဲ့ဒီမှာမိရတော့အကြောင်းပါဒကမတွေစကားများရင်မိတော့မိလည်းမိတော့အကြောင်းကြီးရပြာကြပြာတယ်မှာအဲ့ဒီဘုရင်ဘုလိုကြီးဖြစ်သူ့ရဲ့ကာယကာယပရိပတ်တာအသက်ကိုကာယေစကိုနဲ့၎င်းဇီဝိတေစအသက်နဲ့၎င်းဒီကာယပရိပတ်တေစသင်္ကန်းနဲ့၎င်းသင်္ကန်းကိုတော့သူဒိတ်ထားလိုက်ပါတယ်ကျောင်းကိုဒိတ်ထားတာမလုပ်လိုက်ဘူးကျောင်းမှာထည့်သွားတယ်ကောင်းပါရဲ့ဆန်သူစောင်းဖုံးမိကန်လေးအချိန်လေးကြောဘာလုပ်လဲသမဘက်ကထတာဟောဒကမတွေကမရှိတော့ပြေးကုန်ကြောင်းလည်းမရှိတော့ဘူးဒါလို့ဆိုရင်ရှင်ဥရဘုရားတည်ငါ9နိုင်မှာဆုံးခံမယ်10နိုင်မှာဆုံးခံမယ်ဆိုရင်တကယ်ရမ်းလာကြီးကသမဘက်အမြဲဝင်စားတယ်ဆုံးခံမယ်ချင်လို့အဲ့ဒီလိုမျိုးဒိဋ္ဌာန်မသိဘူးလားတွေ့တယ်နော်ဒါရမ်းလာတဲ့လုပ်တဲ့လုံကနောက်တစ်ချက်လူလူလေးပြီးမယ်ပါကေတဒီကဘာတရားကြီးလဲအဲ့ဒါနဲ့ဘာကတိပတ်တာနဲ့တရားဟောနာမှာလဲဘာလဲမာဘာနဲ့လားဒီတရားကြီးကိုနိုင်ငံတော်ဦးကျန်းလိုင်းနဲ့ကွန်မြူနီကောင်စီဥပဒ္ဓနိုင်ငံတော်ကြီးကဲရန်ကုန်မြို့ကိုရှိပြီးရန်ကုန်တိုင်းဘုံနဲ့ဆောက်ရွေးဝန်ကြီးဘဒူဘဒူတို့ဘယ်နေ့ဘယ်ရက်ကဖွင့်လာလိုက်ပြီးတော့ဖိတ်ကြည့်ချက်တော့ဗျာဖိတ်ကြည့်ရတယ်ထည့်ပေးနော်ဟုတ်လားအဲ့တော့မျက်စီတွေပေါ်လာတော့ဟုတ်လားနော်ဘာလို့လဲတရားကြီးဖွင့်ဝဲလို့တဲ့အဲ့ဒီတရားကြီးတွေဖွင့်ဝဲမှာတရားကြီးတွေဖွင့်နိုင်ဖွင့်နိုင်အဲ့ဒီတရားတွေချင်းနာမှာကြောက်စာတွေယူပါယူလားယူပါတယ်ရောင်တိုင်းတိုင်းမူဒုတိယဘုရားကြီးမျိုးညော့ရောင်တိုင်းမူဘုရားခမောက်တန်းရောင်တိုင်းမူဘုရားမြေဆူစတာတို့တွေအကောင်လုံးနာမည်တွေသူခေသူကံရှိပါတယ်အဲ့ဒီလိုဆိုရင်နောင်လာမဲ့နှစ်ပေါင်းများစွာကျော်ဒီနေရာမှာဒီမာဘာလို့တရားကြီးဒီတရုတ်မြန်မာနဲ့ရင်းချင်းချစ်ကြီးနဲ့တရားကြီးဆောက်ခဲ့တာပဲဆိုရင်မှတ်တမ်းကြီးမရှိဘူးလားရှိတယ်အာတောကရှင်ဘုရင်ကတတိယသင်္ကန်းနာတင်လိုက်တယ်မှတ်တမ်းတွေမှာဘယ်နေရာဘယ်နေရာတွေဆိုတဲ့သူ့ကြောက်စာချက်တွေရေးထိုးပါတယ်ခုနှစ်နှစ်ခုနှစ်လခုနှစ်ရက်အဲဒီကောင်းမှုများကိုမာနကလည်းဖြစ်တယ်ရှင်ဥပကုဒ္ဒကလည်းကာကွယ်တားဆီးဦးမှန့်သူရေးထိုးခဲ့တော့ကြောက်စာတွေမှာဥပကုဒ္ဒမထေရဲ့အခန်းကဏ္ဍသူ့နာမည်ပါတယ်လားမပါတယ်လားအခုအာတော့ကကြောက်စာအကုန်လုံးရှိပါတယ်မပါဘူးမပါရင်အဲ့ဒီဆရာတော်တချို့ဆရာတော်များဟောသွားတဲ့ခုနှစ်နှစ်ခုနှစ်လခုနှစ်ရက်ကုသိုလ်ပွဲကြီးဖြစ်တယ်ဆိုတာဒီလုံးဝမဟုတ်ပါဘူးချက်စုံးလေးလက်ချက်တက်ကြပါဟုတ်ရဲ့ဒါလည်းတော်ပါဘူးအဲ့တော့ငါတတိယရှိဘာလို့ဒါမထီပဲကြောင်းနေတော့ဝိနည်းကလည်းမလားသုတ်တယ်လည်းမလားမပါအဘိဓမ္မာလည်းမဆိုတာဖြစ်ရှင်အောင်ဒီရာဝါရီလေးကအဲ့ဒါကိုလက်မခံပါဟုတ်ပြီနော်ဒါကမမတော်ပြုပြုနဲ့ပြဿနာတော့မရှိပါဘူးသူဆိုလည်းမရှိတာကိုမရှိဘူးဆိုတဲ့နမူနာပြောလိုက်အဲ့တော့ဝီလီယားဖြစ်နေခိုင်နေပါလေသုတ်တန်အဖြစ်နေခိုင်နေပါလေအဘိဓမ္မာအဖြစ်နေခိုင်နေနောက်ဆုံးသစ္စာ၄ပါးနဲ့နိဗ္ဗာန်တို့ကိုအဓိကခြားရည်ရည်ရွယ်သိဝါဒအဲ့ဒီဆောင်နဲ့နောက်ဆုံးနော်ဟုတ်တယ်သစ္စာ၄ပါးနဲ့နိဗ္ဗာန်ကိုအဓိကခြားရည်ဘာလားဘဝပုံအောင်လုပ်ပါဟုတ်ပါနော်ဘဝနည်းအောင်လုပ်ပါမာယာနဲ့မှာတော့ဆရာလောဘာလားနော်ဒီကဘာလားကတော့သစ္စာလေးပါးနဲ့နိဗ္ဗာန်ကိုတိကထားတယ်ဘာလားမာယာနကတော့ဆရာတွေအကုန်လုံးဖြစ်ပြီဆိုပြီးရဟန္တာဖြစ်လဲမလွတ်ရောက်သေးဘူးဆိုပါတယ်ရေးစာပြောတော့မာယာန၌မဟာယာနဝါဒ၌မဟာယာနဝါဒ၌ယန္နာဖြစ်သည်ယန္နာဖြစ်ပြီးတော့ဖြစ်ပြီးတော့မှယန္နာဖြစ်ပြီးသည့်နောက်တော့ယန္နာဖြစ်ပြီးသည့်နောက်ယန္နာဖြစ်ပြီးသည့်နောက်ဘဝရှိသေးသည်ဟုဒီစရည်မဟာယာနဝါဒ၌ယန္နာဖြစ်ပြီးသည့်နောက်ဘဝရှိသေးသည်ဟုဘုရားမြတ်အဲ့ဒါမှန်လားယန္နာဖြစ်ပြီးသွားရင်ဦးလူမော်ရဲ့ဘဝကုန်ပြီလားကုန်ပြီရှိသေးသည်ဟုဒီစရည်အားလုံးဖရာကြီးဖြစ်ရမည်အားလုံးဖရာကြီးဖြစ်ရမည်အကုန်လုံးဖရာကြီးနော်အဲ့တော့နည်းနည်းလေးကြောခင်ဗျားတို့မာယာနာနည်းနည်းပေါ့မာယာနာရဲ့သဘောလေးကြောနည်းနည်းလေးကိုသယုတ်စာဆိုရင်လူရှင်းတယ်ဘာလို့လဲကျွန်တော်လည်းပြောပြမာယာနာပုံကြီးတစ်ပါးကအသက်တော်နည်းနည်းကြီးပါအသက်နည်းနည်းကြီးပြီဆိုတဲ့ချင်သူကကိရိတာစိတ်ကြီးထကြောတယ်သူကိရိသာစိတ်ကြီးထချွာတဲ့ခါမှာသူမင်းကလေးတယောက်နဲ့အိတ်ရှင်နဲ့တွေ့တယ်သူကဟုတ်လားဟုတ်လို့ပါအဲ့တော့ကိရိသာစိတ်ကြီးထချွာတဲ့ခါမှာကောင်မလေးတယောက်ကဖြတ်ပြေးတာကောင်သူကသူသွားတာပေါ့ဗျာသွားတော့အဲ့ဒီကောင်မလေးသူအတင်းတစ်ခါတော့ဘလက်ကန်ရဲ့ရိတ်ထုတ်တာပေါ့တော်မတရားကြင့်ကြံ
ရှင်ကကောင်မလေးကအရွယ်ကတောင်းတောင်းဖြောင်းဖြောင်းငငယ်ရွယ်ရွယ်လေးကိုလုံးကိုယ်တောင်းတော့သူကတခါတည်းခေါင်းကြီးဦးဆိုသူတွန်းလဲပလိုက်တွန်းလဲပြီးတော့အဲ့ဒီခေါင်းကြီးကလဲသွားတော့ကောင်မလေးကဆက်သွားတယ်သူတော့လည်းတခါတည်းအမေအမေတို့ရွာထိပ်ကကိုယ်ဝယ်တဲ့ခေါင်းကြီးကလေဘာအရှင်ကောင်းလို့လဲကျမကိုဒီလိုပဲမတော်မတရားလုပ်တယ်သမီးကိုတခါတည်းအတင်းမဲတခါလုပ်တယ်ဟာဟဲ့ငါတို့အမျိုးသမီးတွေရတယ်တို့ရွာသူရွာသားတွေကအဲ့ဒီခေါင်းကြီးတို့ကိုဒီလိုလုံးမအောင်တို့ညှော်နဲ့တောင်းတာနေတာဒီခေါင်းကြီးဘလို့ဆော်ပါတော့ပြန်သွားဆိုတော့ဟုတ်ပြီနော်ပကံကအကြီးကြီးတွေရဲ့သဘောပဲတို့မှအဲ့ဒီလိုဒီဘုန်းကြီးကတို့မျိုးသမီးတယောက်ကိုအဲ့လိုကြိုက်ပါစေဆူတောင်းနေတာတကူမကြိုက်ဘူးတပြတ်သွားတယ်အမေရောတိတ်တယ်မကြီးကဘုန်းကြီးကလည်းအိုလာပါပြီးကြိုက်နေမှာပေါ့ဗျာလူဝင်ကြက်နေသဘောဖြစ်နေတူပါတယ်နော်အဲ့ဒါနဲ့ဘုန်းကြီးရှင်ပြန်သွားတော့ဒုက္ခပါပဲဆိုမိဘဟိုတကြီးကလည်းလိုက်ပို့တယ်ပေါ့ဗျာအဲ့ဒါနဲ့ဘုန်းကြီးရှင်ပြန်သွားတော့ခုနကတော့ကောင်မလေးနဲ့သမီးစားကတော့ပြန်ကြောတယ်အကိုကျမတော့ဘုန်းကြီးနဲ့ဘုန်းကြီးကိုအဲ့လိုမျိုးသွားပြီးတော့ကာမဂုဏ်သွားလူရမယ်ပြောတယ်။အဲဒီလိုမရှိတော့ဘုန်းကြီးဘာလို့လူရမှာတော့အမေတို့ကအတင်းလို့ခိုင်းတာပဲခိစ္စာမရှိဘူး။ဘယ်ဘုန်းကြီးလဲဆိုကျွာတက်ကြအကြောင်းလဲ။သူကဒီမှာသင်္ကန်းချုံပြီးတော့ဆရာတော်တရားထိုင်တယ်။အရှင်မယားခုနကတော့အရှင်မယားဒကမာတိတယောက်လာပါသလား။ဘုရားလာတယ်ကွာတော်တော်မှန်ရင်းနေကောင်းပါကွာတဲ့။ဘုရားလုံးရဲ့ဝိညာဉ်ကရှောက်သွားနေတာတဲ့။အဲ့ဘုရားလုံးရဲ့ဝိညာဉ်ကတို့ရောက်ချမ်းပြောင်းနေမြို့သမီးတယောက်သူယောက်ျားနဲ့ခမင်းမှာဆက်ဆံမှုတဲ့အခြေအနေကိုစောင့်နေတာအဲ့တော့ဖယားဝင်ကြီးလေးကိုပြစ်စီသွားပြီးတော့ငါအဲ့ဒီဖယားဝင်ကြီးလေးကိုမြင်လို့အဲ့ဒီကောင်မသူတို့ကိရိသာပေါ်တော့ဘယ်မှာတော့တင်စားလိုက်တာလဲဖယားအလောင်းကိုတင်စားလိုက်ဖယားအလောင်းတော့ပါသူ့စီသွားပြီကြည်စမ်းတယ်အဲ့ဒီမိမပိုက်ရိုင်းလို့အဲ့ဒါနဲ့ခုနကတော့အဲ့ဒီကြီးစားကိုကောင်မလေးရဲ့ကြီးစားလေပင်ကိုသင်္ကန်းနဲ့ပါခြုံနဲ့တွန်းနေပြည့်ခြုံနဲ့တွန်းနေပြီးတော့ကောင်မလေးဒါမဲ့နမ်းပါအဲ့ဒီခုနကကောင်သူ့ကြီးစားကခုံကြီးအောင်ဆောင်းအမလေးကမရေရေကတော့မျက်နှာလေးပြလိုက်တော့သူ့သမီးရဖြစ်သွားတော့ရှင်းကျွင်းအဲ့ဒီကောင်းနဲ့ကိုဝင်ရတယ်ပြန်သွားတယ်အမေကမေးတယ်အမေကသမီးရကိစ္စပြီးခဲ့ပြီလားပြီးခဲ့ပြီအမေတဲ့ဟာချက်ချင်းစကြီးကိုသွားအကြောင်းကြားတကြီးကတခါတည်းအဲ့ဒီကောင်းမလေးအိမ်ထဲမှာရှားသမတ်ကသဲယူခင်းရှင်နှန်းကိုလည်းခင်းပြီးတခါတော့ဝေါ်နယ်လာပဲဝေါ်နယ်လာပြီးညီလေးယောက်ျားနဲ့မှထိတွေ့ဆက်ဆံခြင်းမရှိရဒီကိုဝင်သည်ဖခင်အလောင်းကိုဝင်ဖြစ်သည်ယူကိုပြောတာဟုတ်ကဲ့လားအခုနော်ခံလိုက်ရတော့လားအဲ့လေအီကိုဝင်ဒီဖရားတော်တော့အဲ့ဒါနဲ့ဖရားတော်ကြီးတိပက်တူမွန်ဂိုလီးယားတို့တေယုံမောင်များကြီးဖြစ်ကုန်တာအဲ့ဒါဒီဒါဝါရာဒီဒါဝါရာပြောက်သွားရင်အဲ့ဒါဒီပြန်လာပါလိမ့်မယ်ဟုတ်ရဲ့လားအဲ့လေဒီဒါဝါရာပြောက်သွားရင်အဲ့ဒါလို့မာယနာအကြီးကြီးဝါဒီပြန်လာလိမ့်မယ်ဒါတော့ဘုန်းကြီးတို့ဒီဒါဝါရာဒီဆိုတဲ့ခန္ဓာလေးပြောပြပါလိမ့်ဒီဒါဝါရာသမိုင်းရောင်းလေးနဲ့ပြောအောင်နော်သဒ္ဒတိတဝရမိသူရိသင်္ကိတိယောအာရမပါဠိယထဒိရဝါရောဣတိသံဝိသတုရိဒိရဝါရတိမာကတဝပဟုတိနံမာထေရဏံဝရတံရှင်မာကတဝစပြတော်မထေရုရဝါရကျန်ကံလူလာပါအခုကတည်းကတမိုင်းကိုခေါ်တယ်ပါရလေဒိရဝါရတမိုင်းဒီပါဆရာမပါလေဒိရဝါရတမိုင်းဒီနော်ပါတမိုင်းဒိရဝါရဒီလိုပြောတော့ဒိရဝါရတမိုင်းအဲ့တော့မြတ်စွာဘုရားရှင်ဒီ BC 623ငွေဒါရရေးရအဲ့ခင်ဗျာရေးမယ်နော် BC 623ဘုရားဘုရားလောင်းဘုရားငွေ BC 543 BC 588ဘုရားဖြစ်ဘုရားဟောအဲ BC 588တက်တော့35အဲ့တော့တက်တော့35မှာဘုရားဖြစ်တယ်ခင်ဗျားလည်းဗျာဘုရားလည်းဒီလိုမှတော့ရေးလိုက်ပါဗျာခင်ဗျားဘာဖြစ်မှန်းမသိခင်ဗျားဒါလေးနှလုံးနဲ့တော့ခင်ဗျားမချွရမှာလေအဲ့ဒီမချွရမှာကျခင်ဗျားကျောက်ခန်းကပြောတယ်စာပြီးဘူးဆိုတော့ဆိုးနေခင်ဗျားချွရမှာကြီးနော် BC 623 BC များချင်းခရစ်တော်မမွေးဘူးနှစ်ဘုရားကြီးBC before the Christ BC ညီများချင်းခရစ်တော်မမွေးမီနှစ်ခုနှစ်သက်ခဲ့ပြီခရစ်တော် AD ဒီနေ့ခရစ်နှစ်2005တာတော့သူကများတယ် BC ဆိုရင်လည်းနေတော့မမွေးမီသက်ခဲ့မွေးမီနှစ်မမွေးမီနှစ်ဆိုတော့မြတ်စွာဘုရားရှင်သည်ခရစ်တော်မမွေးမီနှစ်ပေါင်း623ဆောပြီးမွေးခဲ့ပါတယ်နောက်ကအဲ့ BC AD AD ကိုကြည့်လိုက်
မော်ဒမုတ်ပြီးစီအောင်ပါလေ။ဟောသမ ्या အေဒီခရစ်တော်မွေးပြီးနှစ်ယနေ့သုံးခရစ်တော်မွေးပြီးနှစ်ယနေ့သုံးနေပါလေ2005နော်ယနေ့ယနေ့သုံးတယ်အဲ့တော့ခရစ်တော်မွေးခဲ့တာ2005ခုကြာတော့ပါပြီ။မွာမက်ကိုမွေးတာအေဒီ950ခုကတည်းကဘုရားနဲ့ရောမကြီးနဲ့ဘုရားနဲ့ကလားတော့ရောအဲ့ဒါလည်းသိပါရောခင်ဗျာဖះအောင်ပါရင်ဖះတရားပါရင်ဖះနေနေဘောပဲတက်သွားပါဘူးအေဒီ9အေဒီ950အဲ့တော့ကတော့ခင်ဗျာသိရမှာပါဗျာအောက်ကြီးလေးဖះကလားတက်သွားအေဒီ950ဘောပဲဘောပဲမွတ်စနေပါတော့ဒီကဘောပဲဝေးရဲ့အဲ့ဒါသရားကြီးမှာကိုယ်ကတော့623နဲ့ပေါင်းပြရတယ်950နဲ့620ပေါင်းပြရဟုတ်ရအားလည်း693ခရစ်တော်ရဲ့623ဆောတယ်မုဟမ္မဒ်ရဲ့1392နဲ့ဆောတယ်ပါတော့ငါရနဲ့ငါရဘက်ဆူလာတော့လုံးမယ်နဲ့အဲ့လုံးမယ်နဲ့နော်693ပြီးတော့ BC 588မှာဘုရားဖြစ်ပါလူတရားဟောပါလိအဲ့ဒီခသည်သတ္တဝါတိုင်းသတ္တဝါတိုင်းလူသည်ธรรมสัจจะนี่นะครับพระญาติเตเตยาหรือบาลียาหรืออุปกะมัวเมกูขึ้นเนาะขะเนี่ยเยสุขาชีวิตขึ้นเนาะครับเนี่ยขะเนี่ยเจ้าภาขึ้นเนาะครับมะเตยาหรือบาเตยาธรรมสัจจะเนาะธรรมสัจจะสัจจะธรรมสัจกะโพธนะมาเลยติเสียงบ่ธรรมะโพธะติเสียงเยธรรมะอกอกอีอกอะจิจิจิธรรมะเตยาสัจกะโพธนะธรรมะจักกะโพธนะစက္ကသဝိနေပဝတနာပဝတနာကဓမ္မကတရားစက္ကကဆက်ပဝတနာကလည်းတရားစက္ကိုလည်းလည်းတရားစက္ကိုလည်းလည်းစက္ကဘုပတိဒီစက္ကစက္ကကဆက်တာကတရားစက္ကိုဘုပတိတနာပဝတနာကလည်းဇီဝာလည်းဇီလည်းဇီလီငါရှင်ရဲ့မှာဟောရဓမ္မကတရားစက္ကကဆက်ပဝတနာကလည်းတရားစရိလို့နေနေတရားစာဟောတဲ့ခါကြတော့သာရရှင်မြတ်ဒီတရားဟောရင်ဓမ္မဆက်ချက်ကစပါသည်ပေါ့တရားကလဲနေလို့နော်ဟုတ်တယ်လေဒီနေရာပဲပြန်ပြန်ရောက်လို့ဘုရားတရားလေးဖြစ်တယ်ဟုတ်လားဆရာမို့ခင်ဗျားဒီမှာရင်အနေဆွေးဆိုးတော့တရားလေးကြီးဆိုတော့ဆိုဟုတ်လားနော်သကောင်းပြီအဲ့ဒီသတ္တဝါအနန္တတို့သည်သာနာဆောင်တို့ဗျာမပွက်ငင်းတော့ကသိရင်တရားတို့ဒီသွားနေကြပါသည်ဆရာမို့ရင်ဦးညွညွရဲ့ဟဲ့မောင်ပါမင်းနော်မောင်ရင်တော့ဘယ်သွားနေကြဆရာဒေါက်တာဘယ်သွားနေကြသေရင်ရှိကိုသွားတော့ဗုဒ္ဓက BC 58မှာအဲ့သေရင်ရှိကိုသွားနေတဲ့မျက်နှာတွေကို fix ပြန်ဆက်တက်ပြန်ပြီးတော့နေမသေတဲ့နေရာကိုသွားကြအပါရုတဲ့ပြည်နာမရတတ်သွားတယ်မဗျာရှင်ကအဲ့ဒီမင်းတို့ကတကားကြီးမင်းတို့ကသေရင်တကားကြီးပြေတော့ဒီနေ့တော့သေနေရအားကြမှာမလို့သေကွာတကားကြီးပြေတော့အဲ့တော့မပတ်တော့မယ် open the door the business တိရတကားကြီးဖတ်တေသာအပါရုဒ္ဓမတ္တသဒ္ဝရတေသာအပါရုဒ္ဓတေသာမတ္တသဒ္ဝရတေသာအဲဒီတရားနာမည်ပုဂ္ဂိုလ်တွေအတွက်မတ္တသဒ္ဝရအမည်နေတဲ့တကားကြီးကိုအပါရုဒ္ဓဖတ်လိုက်ပါဟုတ်မလားအဲ့ဒါအမေရိကန်နိုင်ငံထုတ်ဝေတဲ့ Voice of Buddha ဘုရားရဲ့အတန်တော်ဆိုတဲ့စာတစ်ခုစီးမှာ Open the door for those people the deathlessness ဟောကောလေနော်ခဲရရပါတယ်မသိတဲ့တကားကြီးဆွတ်ခွာတာဒီတရားမှမသိတဲ့ဘက်ကိုလှည့်ပြီးတဲ့တရားတစ်ခုပဲကြည့်ရတယ်ဓမ္မစကြာဆိုတာဒီရှိသောတရားရှိနေမျိုးမသိတဲ့တရားကိုပြန်လှည့်ပြီးတဲ့တရားကိုဓမ္မစကြာအကျဉ်းပြောနေတာပါပဲအဲ့ဒီမှာသစ္စာလေးကတော့သုံးနှစ်ပါးကိုတက်ရှင်ဆိုတာပါပဲနော်သုံးနှစ်ပါးကိုရှင်းရင်ဒီရင်တရားကမခေါ်နိုင်သစ္စာလေးကကိုသိရင်ဒီရင်တရားကမခေါ်နိုင်မဲ့ရှိပါကိုကြည့်ရင်ဒီရင်တရားကသေးရတဲ့အစလို့သွားနေတဲ့ချိန်နဲ့တွေ့ဘူးမသိရတော့မသိရတော့ပြန်ဆွဲလဲပြေးလိုက်တယ်အဲ့ဒါကမစက်ပြခေါ်ပါလိဒီမစက်ပြခေါ်ပါလိရပါတယ်ဒီ5888 5888ပေါင်းရင်30ရတယ်မဟာဘာလဲဒီကားရရှိသမီးတွေမသိရမှာတာလားဒီ5888ပေါင်းရင်ဘယ်လောက်ရလဲ21200ကျုပ်ပဲကျွန်တော်တို့21200ကျုပ်ပဲ information technology education knowledge age
တဲ့ပညာတွေသိပညာတွေတိုးတက်ဆုံးလာတော့တစ်ချိန်ဝင်လူတို့ဒီဝေဘန်စူးစမ်းလာတော့တစ်နေ့ဝင်ဒီဗုဒ္ဓဘာသာတရားနဲ့သူဝေဘန်စူးစမ်းလို့တော့လူသားများနဲ့ ठी ပြပါလိမ့်မယ် ठी ပြတဲ့အခါအဖြေရတော့ပါလိမ့်မယ်နောက်နာကဝယ်မဆက်တရားသူ့ရဲ့အကောင်းဆုံးဖြစ်ခဲ့တော့ဒီကနေ့2005ခုနှစ်ကို Jesus year တနည်း I send years ဟုတ်ရောThe man of century, the woman of century, so we all. Time needs to be made to be made. We are the Kama, Monroe, the Chiara Mia Simon Zalo, New to me, the Kama. The young woman of century, he did the Yagrama, Monroe, fast, fast lady. You are the Elba Anson, we are. Hey, Elba Anson, Lame, the Satan, Lame, the Jima, now Nagawa.Cosmic religion ဆိုတဲ့ဥစ္စာပေါ်လာတယ်။အဲဒီ cosmic religion ကိုစကြာဝဠာဘာသာရေးနဲ့ပြောရင်လူတွေက we can see just those language တို့ရဘာသာစကားတစ်ခုကိုပဲပြောရမယ်။အဲ့ဒါဒီ English စာဖြစ်မယ်။တို့ရဲ့ဒီဘာသာတစ်ခုကိုပဲပြောရမယ်။အဲ့ဒါဘောရဘာသာဖြစ်နေတယ်လို့ငါထင်တယ်လို့အဲ့ဒီ Albert Einstein ကပြောခဲ့ပါတယ်။ဒီလိုဒီပဝတနာပြောတာဟုတ်ပါဘူး။ Einstein ပြောခဲ့တာပါ။ဟုတ်ပြီနော်။ဘာလဲလဲဥဒမော။သူပြောခဲ့တာလေ။ကျွန်တော်တို့လည်းသူပြောတဲ့အစည်းအဝေးကမိကောင်းလေးကိုကျွန်တော်သေချာလေးမြတ်ပြီသေချာသိမ့်တာနောက်ချိန်မှာနောက်ပတ်တော့နိုင် Cosmic religion ဆိုတဲ့အဲဒီစัจ java လာပိုင်းဆိုင်ရာဘာလိုက်ပေါ်လာနေလဲအဲဒီဘာသာကြီးပေါ်လာရင်ဟိုးတစ်ချိန်တုန်းကလည်းအင်ဒရာဂန်ဒီတို့ရဲ့အဖေနေရူးကအိန္ဒိယနိုင်ငံဝန်ကြီးချုပ်ကြီးနေရူးဝန်ကြီးအောင်ဆန်းကိုခင်ဗျားတို့တွေ့နေရတဲ့စီအင်းကြီးနဲ့ထည့်ပေးသွားတဲ့နေရူးနော်အောင်ဆန်းကအညာသာဘာမှမသိဖက်ကုန်ကြီးတွေနဲ့ကဲအလွန်တရာအေးတဲ့ရှင်အင်္ဂလန်ကိုသွားပြီးအရေးဆုံးလို့အဲ့ဒါညာသားဆိုတော့သူကနားမသိဘူးနိုင်ငံညာလည်းခါမပြောက်ဘူးဒီကောင်အောင်ဆန်းနဲ့မင်းအဲ့ဒါနဲ့သွားမင်းကိုရသူပြေပြေသွားလိုက်မယ်အဲ့ဒါနဲ့စင်းကြီးအခုတွေ့နေရတဲ့စင်းကြီးကိုနေလို့အဲ့ဒါချော့ပေးခဲ့တဲ့နေလို့ကတော့ပြောပါတယ်ဤကမ္ဘာလောကကြီးကို socialist စနစ်နဲ့တာဝန်ညီညွတ်စနစ်နဲ့ပြောင်းနိုင်ခဲ့ရတော့တကောင်လူတိုင်းလူတိုင်းကဗုဒ္ဓဘာသာတရားများကိုကိုယ်စီကျင့်သုံးပြီးကိုယ်ပိုင်တော့ဤလောကကြီးမှာဘာစစ်တီဘာလက်နေမှာမရှိဘူးလို့မပြောတယ်နေလို့ပြောခဲ့တာနှစ်ဦးရှိတော့ပါပြီကျွန်တော်လည်းဆိုတော့သုံးဦးပါဗျာနော်ဟုတ်ပြီလားနောက်ဦးပြောညွန့်အဲ့တော့ VC 588ပေါင်းလိုက်ဘယ်လောက်လဲ27ဆိုတော့ခဏကိုဘယ်သူစလိုက်တာဘောရစလိုက်တာဘယ်ဘာသာကစလိုက်တာဘောရဘာသာကဟုတ်ပြီနော်အဲ့တော့ VC Our Lord Buddha He attained enlightenment He attained enlightenment and the glory tree 5.8BC ဟုတ်ရနေရာဘုရားကရဘုရားကရလို့ခေါ်တဲ့နေရာမှာကျွန်တို့ရဲ့ဘုရားသည်တကယ် enlightenment ဉာဏ်တူဉာဏ်နဲ့ကိုရရပါတယ် body mind ချုပ်နေအောင်ပါအဲ့ဒါ5 develop 8 9 shit shit မှားအဲ့ကနမှားကြောင်းနေကြောင်းနေမှားနော်ဒီလိုလေအစစ်ရေဘုရားရှင်မှရှိတယ်ဒါလေး fax ဘုရားရှင်မှရှိတယ်ဘုရားရှင်မှရှိတာဘုရားရှင်မှရှိတာဘုရားရှင်မှရှိတာဘုရားရှင်မှရှိဘုရားရှင်မှရှိတာဟုတ်လားကာရကပိပင်ဖရာဖြစ်အဲ့ဒါကဒီစီ၅ရှစ်ရှင်မှာမြတ်စွာဘုရားရှင်ကိုတော်မြတ်ဖရာဖြစ်တဲ့တရားဟောတယ်အဲ့ဒါပြီးတော့ပစီ၅လေးတော့တက်တော်45ဟာတာတက်တော်80ဝါ85တို့ပြီးတော့တင်လာကငါးနှစ်သားအယောင်ကကျွန်တော်တို့ကိုသင်ပေးခဲ့ပါသည်အဲ့ဒါတို့တရားဟောတယ်ဘယ်တော့ပဲသင်မှန်းသင်မှန်းအဲ့ဒီစကားလေးနဲ့ကျွန်တော်တို့ဟောပါသည်ဟာတာတက်တော်80ဝါ85မယမနာပဲတရားယဉ်မြင်စီကိုတိုက်ကြည့်တော့အနာရောယဉ်ရောယဉ်ဘာပေါ်ရောရှင်းမြတ်တကယ်လို့ပမန်းနေရသည်ဘီစီ၅လေးသောမှာပရိနိဗ္ဗာန်စံဘုရားပါစဝေတ္တနိဗ္ဗာန်ပရိနိဗ္ဗာန်စံဘီစီ၅လေးသော543မှတ်တဲ့ကောင်3လေးက၅လေးသောဒါဘီစီ၅ရှိရှင်မဘီစီ၅လေးသောအဲ့ဒီ45နှစ်တာကာလကိုဘုရားဝဆနာဘုရားစကားတော်ကြီးခစ်ဘုရားဝဆနာခစ်လို့ဆိုသည်အဲ့ဒါကိုပါဝဆနာခစ်လို့ဆိုရတယ်ဘုရားဝဆနာပါဝဆနာခစ်လို့ဘုရားဝဆနာ1045နှစ်တွင်ကိုဘုရားဝါဒလို့ဆိုပါတယ်ဘုရားဝါဒဘုရားဝဆနာဘုရားဝါဒဘုရားဝဆနာဝဆနာပဲရေးလို့ရခင်ဗျာပါဝဆနာဟောကတော့ပြောပြီပါဝဆနာဟောတာမဘလို့တော့မသိဘူးလို့တော့တုံးနေပြမလို့ရတုံးပြပါဝဆနာဘုရားကိုယ်တိုင်ရှိသေးတာတခြင်းကြောင့်ထေကဝါဒမရှိသေးဘူးဘယ်ကနေပဲပြောလဲဘီစီ58ကနေ58ကနေဘီစီ58တော့အဲ့တော့ဒါဆိုရင်နှစ်
2549ခုနှစ်တည်လိုက်2500နဲ့ငါတော်မကရှင်ပါသေးတော့ဆိုတော့ဒကမလေးသိချင်တယ်ပြောပြတယ်ကျွန်တော်ကတော့ဘယ်လိုလဲတိုင်းနေပြီရှင်ရည်ရည်ဒီတော့ဆက်နေရတယ်ဆိုတော့သူတန်လေးရောကောင်းလာဦးတော့ဟိုဟိုလူကကွန်ဒီပြောအဲ့ဒီမှာ5488ကိုပေါက်လိုက်ဟုတ်ရဲ့အပေါ်ကကောင်းအေးဒီဟာ sorry sorry
တိုက်ကိုဖနစ်နဲ့ထွက်လာဘုရားတို့ကတော့ဖျားပြီးတော့စီးပြီးပါလေတော့အပူကြီးတရားလေးတရားမှာသတိပဲသိဖို့နော်ဟုတ်လားဆိုတော့မရတော့ဘူးဟိုစုံနေလို့စင်ထရန်နေပါလေပါလေစီဖရန်တော့မရတော့ဘူးမရတော့ဘူးတိုက်ကိုဖနစ်နဲ့ထိုးပြလိုက်တော့အဲ့တော့မှဆီးပြီးထွက်လာမရဘူးတရားလေးတရားကတော့စီဖရန်တော့မရတော့ဘူးတော်တော်စီဖရန်ကမြန်မာနိုင်ငံမှာစီးနေနေပါနော်မရဘူးမရဘူးသူကခင်ဗျားတို့လည်းလေနေပေါင်းများလာကြည့်ရာကြီးကတ်နေရတဲ့ရှင်ဘုရားစီးပြီးတီးခိုက်ဒီစင်ငါရှစ်ရှစ်လုံးနေတော့နေပေါင်းအကောင်953လာရမလားအဲ့ဒါပြီးတော့ဒါနဲ့ဗတရားဘာမလို့ဒီဆရာမဟုတ်ဘူးဒီသမိုင်းလေးပြောရရှိတယ်ဒါကတော့အောက်ကပြက်လိုက်2005နဲ့2005လို့ပြေတာမြတ်စွာဘုရားဖြစ်တဲ့988ပြဏိဗ္ဗာန်စံနဲ့943ကိုပေါင်းမယ်943နဲ့ပေါင်းမယ်988နဲ့ရမှာဒီမှာလည်းရောင်းနေငါ့လိုနော်အချိန်များတာတရားလေးခင်ဗျသိ943ဘယ်လောက်ရအဲအဲ့ဒါကစုံနာကြီးကျော်ရင်တစ်ကနန်းထည့်မယ်ရေးလိုက်တော့ဒါဆိုရင်ငါညီငညမတို့ညီငညမငယ်များ93ဝေကနာအသေးခိုင်နာအမြဲတမ်းအဲ့ဒါမပြောင်းပြောင်းလားမပြောင်း2005ကို93ပေါက်2006 93ပေါက်2009အမြဲအဲ့ဒါသာသနာတော်နှစ်သာရမယ်ဘာလို့ဒီပေါင်းလိုက်တော့သာသနာတော်နှစ်2540ဘုရားဇာတ်သက်ကောင်368အမြဲရမယ်ဤကအပြောင်းလဲရှိပါတယ် BC 903အဲ့ဒီ953မှာပြိနေရစတဲ့နဲ့တလီခြေရဝါရသာသနာစတဲ့နဲ့ဒါပြရခမိုင်းအောင်စပြီအဲ့ဒါလေးမသိရခါကြတော့2500နဲ့ငါတော့မကရှိပါသေးတော်ရင်ဖြစ်လာပြီဒါလေးမသိပဲနဲ့မလုပ်ပါနဲ့နော်သာသနာဘာသာအကြောင်းလေးကိုပြောခြင်းဆရာတော်တန်ခါတော်ကြီးမေးပါကိုသိကိုတက်တာလေးနဲ့မလုပ်ပါနဲ့နော်အဲ့ဒါခြေရဝါရစတဲ့နဲ့သာသနာတော်2540ခုဆိုတာပါလေဗုဒ္ဓတရားတော်များကိုရှင်မကတ္တဗအရှင်အနန္ဒအရှင်ဥပါလိအရှင်ဥဒ္ဓမထေမြတ်ယန္တာတွေမှတ်တမ်းတင်သော recorded day record လုပ်တဲ့နေ့ပါလေမှတ်တမ်းတင်သောဗုဒ္ဓတရားတော်များကိုဗိဒ္ဓအပြင်ခွဲဝေသောတလီမှတ်တမ်းတင်သောနေ့ဖြစ်သည်ဒီခြေတော်ရာစသည်နဲ့ညီမချင်းဗုဒ္ဓတရားတော်များကိုရန်လာရှင်မြတ်တွေကဆရာကြီးနော်ဆရာကြီးနော်ဘုန်းကြီးတို့မအားနိုင်မနဲ့ဟောလိုက်တာဗုဒ္ဓတရားတော်များကိုဒါကတရားရိတ်တာတရားမဟုတ်ပါဘူးခုနဝိပဿနာတရားမဟုတ်ပါဘူးတော့ကိင္ကနနေဓာတ်လေးနဲ့ BC 6နဲ့3တို့588တို့543တို့သွားထုံးနေတဲ့အရာတွေနှစ်စင်သားနောက်ကနေ့နောက်တစ်ခါဟောလဲဒါပဲလာမှာမှတ်လာစိုက်ဆိုင်တော့ပေါ့အောင်ပေါက်သွားမှာပေါ့ဗျာအဲ့တော့ဗုဒ္ဓတရားတော်များကိုရန်လာရှင်မြတ်တို့ကရန်ရှာရှင်မြတ်များရန်လာရှင်မြတ်တွေများတယ်ကြောင့်တို့ကလုပ်နေတယ်မှရှင်နေဘုရားတရားတော်များကိုယန္တာရှင်မြတ်တို့ကဗိဓဂသုံးပုံအပြင်ခွဲဝေသည်နှင့်ဗိဓဂသုံးပုံအပြင်ရှားရီဦးညွန့်ညွန့်ဘာလို့လဲဗိဓဂသုံးပုံအဲ့ဒီသီလနဲ့ပတ္တဓာတွေကိုဝီနည်းတွေကိုထည့်မယ်တမာရီနဲ့ပတ္တဓာတွေကိုသုတ်တန်တွေကိုထည့်မယ်ပညာနဲ့ပတ္တဓာတွေကိုဗိဓမာတွေကိုထည့်မယ်ဉာဏ်ဆောင်ခံဉာဏ်ဆောင်ခံဘုရားတရားတော်များကိုဉာဏ်ဆောင်ခံဉာဏ်ဆောင်ကြည့်အောင်အမိတော်ကမှဉာဏ်ဆောင်အောင်ဟောအဲ့တော့ဘာလို့ခံပါလို့ဟာကိုဆိုးနေခွဲဝေဒီဖြစ်ကိုဆက်ရေးတော့မယ်လေခမရကိုစားဆုံးတာဘာမှလည်းလူတိုင်းသိတယ်ဒီပုဂ္ဂိုလ်ကလည်းလူထူပြီဆိုရင်သူကစုခံရရတာဒုက္ခတော့ဘုရားဆက်ရေးတော့မယ်လို့ဘုရားတရားတော်များကိုဉာဏ်ရရှင်မြတ်တို့ကဗိဓဂသုံးပါးနဲ့ခွဲဝေဒီနှစ်ဟုတ်ရောဉာဏ်ရောခံလိုက်တယ်တနည်းပြောရင်ဘုရားနားလားဘုရားတရားတော်များကိုဉာဏ်ရရှင်မြတ်တို့ကဗိဓဂသုံးပါးခွဲဝေဒီနှစ်တနည်းအားဖြင့်ဉာဏ်ရရှင်မြတ်တို့ကမှတ်တမ်းတင်သည့်နှစ်ကိုပြောတော့အဲ့တော့ခွဲဝေသည့်နှစ်เนี่ยဘာရှိမလဲမှတ်တမ်းတင်သည့်နှစ်မင်းငါရှင်ရင်ခင်ဗျအချိန်ကြီးရေးနေတာပါခင်ဗျမှတ်တမ်းတင်သည့်နှစ်အဲ့ဒါလေဒါဆိုရင် BC 53ကဘာလဲတစ်ပြောမယ်နော်ဗုဒ္ဓတရားတော်များကိုဉာဏ်ရရှင်မြတ်တို့ကဗိဓဂသုံးပါးအပြင်ခွဲဝေတယ်တနည်းဉာဏ်ရရှင်မြတ်ဒီအဲ့ဒီတရားတွေကိုမှတ်တမ်းတင်တယ်ရလိုက်ပါမယ်အဲ့ရောရောပြောကြည့်နော် BC 543ပဲအာဒါလည်းသာမန်ကမ္ဘာများများပေါ်လာတာပါအေးရရှိချင်းလည်းနဲ့သတ္တန်လည်းဆိုရင်မားရမှန်းတော့သိနေမှာဆိုတော့ဘယ်ရင်ကမှမလာပါဘူးလားများပါဘူးလားတော်ကြနော်ဘုရားတရားတော်များတော့ယန္တာရှင်မြတ်တို့ကဤကသုံးပုံအပြင်ဖွဲ့ဝေသည့်နှစ်
တို့မဟုတ်မှတ်တမ်းတင်နေဖြစ်ပါတယ်။ဒါဆိုရင်ထေရဝါဒတန်ဒီနှစ်ပေါင်း2549ချီကြာခဲ့ပြီ။ဘုရားကြီးတရားတော်များသည်နှစ်ပေါင်း2543ဟုတ်ပြီနော်။ခြေနဝါဒတတန်စီနှစ်ပေါင်း2549 2549ဒီလိုလေးပြောင်းလိုက်ရနော်။ကိုလေးလေးကိုဟုတ်လား2543 2549လို့ဖြစ်သွားတာဒါပါပဲ။ဟုတ်လား။နည်းနည်းကတ်အဲ့လောက်ကတ်မှာဒါလေ။2549 2549အမေရိကျရောဘာသာနာသက်40ကျော်လေးပဲရှိသေးတယ်။ပြေသွားကြတယ်နှမျောပါ။နှမျောပါလား။80လောက်သေးရင်ဒါတော့သိတယ်မနှမျောဘူးဒါနဲ့တော်သေးတော့ဗျာ။နော်ဒါဆိုနေသွားတယ်။ဟဲ့သူဟောမယ်ဆိုရင်နောက်နှစ်20ခေါက်နိုင်သေးတယ်။စောတယ်လေဗျာ။အခုလည်းမြတ်စွာဘုရားရှင်ကိုရောမြတ်ဘဂဝါမြတ်ရှင်ကိုရောမြတ်ဒီပြိဋိဘုဒ္ဓောပြိဋိဘုံဆံယသိဉ္စီအတိခိပံစောလာကြလားဖယား။ရေဒီဘာနဲ့ပိတ်ကိုချင်းရတော်သူဒီဝိထရာကရာသာမကင်းညာဒီရီပုဂ္ဂိုလ်တို့ဒီညာမကဲတဲ့ဘုံငိုရတယ်ညာကကင်းတဲ့ပုဂ္ဂိုလ်ဝိရဒါကယအဝိရဒါကနောဂရဒါရမောအရင်မကင်းတဲ့ပုဂ္ဂိုလ်တွေကငိုကြတယ်ရာကကင်းတဲ့ပုဂ္ဂိုလ်တွေကအနိစ္စဝရသင်္ကရာဥပါရဝရဇမိနောအော်ဘုရားကကျေစွာဟောတာပါသည်ချစ်တဲ့ပုဂ္ဂိုလ်တွေမျက်စောနဲ့ရှင်ကိုချစ်တော်ချစ်ပါ၏သို့သောကိရိသာယံကမကင်းလေသာဖြစ်ရှိငိုသည်ရှင်နာငိုသည်အနုရဒံမစီဟုကြတော့အနိစ္စဝရသင်္ကရာဆိုပြီးတော့ဟုတ်ကဲ့အဲ့ဒီချိန်မှာဒီလက်သူပတ်တာတော်တယ်တော်တယ်တော်တယ်သူပတ်တာဒါရင်နောက်စအဲ့ဒီသူပတ်တာလောက်ခေါ်တယ်သူကတော့နာမဝရပပစီတော်တသပိဿံယနေ့သိငါဟောတယ်သူကငဘုံလုံးเนี่ยမျက်စောရအောင်သူကသူ့ဆုံးဖို့မဖုံးမိလိုက်တော့အညိုးတည်းဖြစ်နေတာဟုတ်လားအဲ့မှာသူပတ်တာတော်တယ်ယဟန်ကြီးသူပတ်တာတော်တယ်ယဟန်ကြီးကသူဥလူမော်ကြီးဟာလေအဲ့ဒီတော်တယ်ယဟန်ကြီးကခုနကငိုယူနေတဲ့ပြိဿရဲမှာသူကအာဟုသောငါရှင်တို့အလံငိုရမသိမှာဘူးမတော်စိတ်ထားမှာပြိတိဝိရမငိုကြွေးရပါနဲ့မငိုဆွေးရပါနဲ့ဒီလိုငိုနေလို့မလို့ဘာအကျိုးရှိမှာတော့မယံငါတို့ဒီတိနာမှာသမဏေနဲ့အရိယံကြီးခေါ်လာမှာမသူမုဒ္ဒကောင်းစွာလုပ်ကုန်ကြသည်ဘုပ္ပလုဒ္ဓါစငါတို့လေးကိုချုပ်ချယ်တဲ့ယဉ်ကြီးသေးတာအေးတယ်ဟောဆက်ဆိုပြောဘာလဲလဲငါတို့ပြိဖယားပြိမဆန္နာဝန်တာမှာသာဝင်နေရမှာဒီရည်ရည်ဆိုကြိုက်တာ။ဟောမယိမ့်နေတာ။နော်။ဘာလဲ။ဟာဒီဘုဂိုလ်ကြီးကတော့ဆိုးတာပဲ။ဤတံဩကပရိယံဝနကပရိ။သူကသူရှိရင်ဓာရီကအပ်တယ်ဓာရီကမအခုတော့ကြီးလူတဲ့ကိုတော်ကြီးတဲ့ဘုရားကဟာ။ဒါကဘုန်းကြီးပြောပါတယ်။သူကဘုန်းကြီးဆက်မှာ။နော်။ဒီကဘာလဲအပေါ်တော့မှာ။မြတ်စွာဘုရားရှင်ကအတွင်းနဲ့မှလည်း eternal enemies အတွင်းနဲ့မှလည်းဒုသာသနာကိုဖျက်ဆီးတဲ့ဉာဏ်လူတွေရှိပါသေးတယ်။အပြင်ကဖြစ်တဲ့ external enemies အပြင်ကလူခေါ်တာဒါတော့ဘုရားရှင်ကိုအတွင်းဉာဏ်လူကလည်းဖျက်ဆီးပါသည်ဘုရားရှင်ရဲ့သာသနာကိုဘုရားရှင်ကိုလုပ်ကြမှာဒီ assassination ဒါကလုပ်ကြတယ်နော်ဆိုင်ဘာလို့ဆက်မလဲလုပ်ကြပါဆက်လေအဲ့တော့အတွင်းဉာဏ်လူကများလည်းလုပ်ကြတတ်ပါသည်အပြင်ဉာဏ်လူတွေကလည်းလုပ်ကြပါသည်ရတော်ရရရမောင်းတော့အရင်ရောက်ပါတော့ဒီဝရကလည်းလုပ်ကြပါလိမ့်ဟာခွင့်ရီငငယ်လေးရစိတ်မကောင်းတာအဖေကရေဒီယိုလေးဖွင့်တာမစ်ရှင်သချင်းလေးခင်ဗျားတို့ကဘလို့မှသူ့ကငငယ်လေးကခံစားချက်ပြင်းသွားတယ်ဖေးဘလို့ငယ်တော်ပြောင်းလို့လောရတာလေတိတိဒီမှာမင်းဆက်နားထောင်ကွာညာကကြီးတို့မျိုးနဲ့အမဆောင်းမှကြွားလာခိုက်ရှင်ဟုတ်ပြီနော်နာလာကြီးဒီအမီရှိအစင်းနေနေဟောတာပြေစင်းစင်းနေနေနဲ့လေးနဲ့ခွင့်တယ်ခင်ဗျားတို့လုပ်ကြတာတွေမကောင်းပါတို့ကလာတော့တယ်လို့မှာပြစ်မယူနော်ဘလို့သွားဆောင်းရံကြွားခါတော့ဘာလို့လို့တော့အဲ့ဒါရာရီယူတယ်မှာဆောင်းရံကြွားနာခိုက်ဆိုကြလေဟုတ်ပြီနော်တတ်လိုက်နေလို့ဒီရမတဲ့ချန်စီပြန်စီတာနာလာကြီးအမိရှိတဲ့စင်းလို့ရေမျိုးမျိုးလေးပြင်းဆိုင်လို့တော့ဘုရားမြတ်စွာဘုရားနဲ့ခံယူလိုက်တာနာလာကြီးကိုချင်တူညီတော့မခံစားဘူးရှင်တော့တကောနော်အဖ
ဖေအဖေမိဒေါ်တင်လိုက်တကားပေါ့ဗျာကိုကိုနားမြင်ဘူးအဖေရဟောဘာဖြစ်လို့ဖယားကိုစဉ်းစဉ်းလင်းခဲ့ရမင်းဆက်လာတော့မဟုတ်ကွာအောင်ကြီးရှင်ပါဗီယိုလေးတွေလားနေနော်နာလာကြီးဒီအမိရှိတဲ့စင်ကုန်ရက်မျိုးမျိုးတွေတင်းတိုက်လို့သာဘာလဲဖယားမျက်စွာကိုင်းနေတိုင်းကိုလောက်လိုက်တာဒီကောင်မရင်လိုက်တာအဲ့ရင်းရင်းနဲ့ဆက်ချင်းမှမချင်းနေဟာပြီးတော့မှစဉ်းစဉ်းလင်းလို့မသေးတော့အဇရတကူအကူကြီးတုံးပြီးတော့ဆင်းနေနင်းနေလေးနဲ့ခွန်းနဲ့ကြောင်ပေါင်းဆင်းနေ။ဟာ။ဒီကဟောရတာကခက်ခဲကိုပြောချင်းပြောနေတာ။ဒီသချင်းဆိုပြနေတာမဟုတ်ဘူး။ဟောမသေးဟာ။စိတ်ရိုးထွက်တယ်နဲ့ထင်ကြလားလို့ပြော။နော်။အာဂဏီတော့ကနားတယ်နော်။ဆင်းနေနင်းနေလေးနဲ့ခွန်းနဲ့ကြောင်ပေါင်းဆင်းနေ။ဘာလဲ။ဘာလဲ။ကြောင်ပေါင်းဆင်းနေ။ဒီကတော့တောင်ဆောင်ကနေကြောင်ပေါင်းဆင်းနေအောင်လို့မကြီးနိုင်ဘူး။ဆင်းနေဆိုတာမသိဘူး။ကြောင်ပေါင်းနဲ့တုံးကြောက်တုံးလှိမ့်ချတယ်ဒါပြောတာဆင်းတာလေဗျာဆင်းနေကိုကဟိုနေကာယံလေးကဲအောင်လို့နော်ကြောက်တုံးလှိမ့်ချတယ်အဲ့ဒါရေးလိုက်ဟောဂိတ်စကောတောင်ဆောင်ငါကြောက်တုံးနဲ့လှိမ့်ချတယ်ကြောက်ပေါင်းဆင်းနေကြောက်ပေါင်းတိတ်နေမကြဘူးပါနော်ကြောက်တုံးနေနေမကြဘူးပါလीနော်ကြောက်ပေါင်းတော့မလှိမ့်နဲ့ဟေးအောင်ပေါင်းတော့လှိမ့်တော့ဟာနော်ကြောက်တုံးလှိမ့်ချတယ်ဟုတ်ပြီလားရှိတာအသုံးလို့ပြောတာပါဗျာနော်အဲ့တော့မြတ်စွာဘုရားရှင်ကိုဆင်းနေနေတယ်လေးနဲ့ခွန်းနဲ့ကြောက်တုံးနဲ့လိတ်ချတယ်လူသက်တရားခံရှာတယ်မိမှနဲ့ဆွဆွဲတယ်ဟဲ့ဒီသာသနာတော်ကြီးကိုဒုက္ခတာဘာလို့ခဲ့ရလဲခက်ခဲခဲခဲဒီဆောက်ခဲ့ရတယ်ဘာလို့ခဲ့ရလဲအဲ့လိုမျိုးဘုရားရှင်လည်းပြိမိန်ကဆက်တော့အဲ့ဒီသူ့ကတော့မိုက်ရင်းတာအဲ့ဒီမြတ်စွာဘုရားရှင်သိရတဲ့သူရှိရင်ဒါမလုပ်နဲ့ဒါလုပ်နဲ့ပြောတယ်ဒီလိုဆိုတော့ရှင်သာရီရှင်မာကတ္တဗာကြီးကဩတော်မယိုင်းနေနေပဲအခုနေဒီပုဂ္ဂိုလ်ကိုလူချုပ်ပြီးထုထောင်ထွက်လိုက်လို့ရှိရင်မြတ်စွာဘုရားရှင်မှာပြိဋိမံမဆန်သေးဘူးကွာဘုရားရှင်ရဲ့တပည့်ညာနေဖြစ်ကုန်ပြီလို့ပြောမှာအသာလေးနှက်ထားလိုက်စိတ်မကောင်းဖြစ်သွားဘုရားရှင်ရဲ့အလောင်းတော်တော်မှာမီးပင်းอยู่ကိုမြင်မကြသေးဘူးမြင်မခသေးဘူးပြာမဖြစ်သေးဘူးဓာတ်တော်မကြသေးဘူးမယိုင်းနေကောင်ကိုပေါ်လာအဲ့ဒါနဲ့ပဲဓမ္မတွေကိုစုဆောင်းပါတယ်အဲ့ဒါကိုပါဠိလိုဓမ္မနိုင်ကအကစွာလေးဘာလို့လဲအဲ့ဒီလေမျိုးမျိုးရဲ့ဖွဲ့ပုံမှာဆိုလို့အဲ့ဒီသူကလည်းယဉ်ကျေးစကားကိုကြိုက်တဲ့ပုဂ္ဂိုလ်တွေကကြိုက်မယ်ဓမ္မနိုင်ကအကတပါစံဒီကလည်းလေနိုင်ကသင်္ကယနာရေးတယ်သင်္ကယနာရေးတယ်ငါတက်ပြီနိုင်ကအကအကဟာဟာဇာတိဟာကညီကအဲတရားကိုစုဆောင်းခြင်းသူဟာသာတက်တယ်သူကလည်းဆရာဟာသာတက်တယ်နော်အဲ့ဒါဆရာမောကြီးအဲ့လိုသူရှင်မဂ္ဂတော်ကြီးကအော်ဒီဘုက္ခုဒီနေ့ရှိနေတယ်ဆိုလို့ရှင်တော့မဆွဲဘဲဆရာတော်ဥပဒနာရဲ့အယူဆတွေကိုကြိုက်တယ်နော်ဒီနေ့ဖြစ်လို့ရှိတာပဲရှိတာပဲနော်မပွဲမရဘူးမောကြီးဆိုကိုယ်အချက်ပေါ်မှာပြီးသွားတယ်သူကတော့နေလေးနေလေးအချက်နေတယ်ဆိုရှင်ကနော်အခုတော့အဲ့ဒီအချက်ကြီးတွေတော်တော်ပြပွားနေပါပြီတစ်ခါသူကသွားတခြားအောင်မရှိတယ်နော်အတက်က80ကျော်နေ။ကောင်မလေးကိုပက်လက်နံမျိုးသူကဝင်ရက်တက်ခွာပေါ့။ပြီးတော့မှအဲ့ဒါရှင်းခဲ့တယ်မလို့တိတ်ခွေနေတယ်။ဟာ။မင်းရောက်ဆိုင်တယ်တိတ်ခွေ။ဟုတ်တယ်နော်။ငါတို့ငါဟောတာဆိုငါတပါးပဲရှိတယ်။အဲ့ဒီအကြောင်းအရာဟောတာပထမဆုံးဗမာပြည်မှာဆက်စပြီးတရားဟောတာကျွန်ုပ်။သူကညာမှာတော့ရေမဲတဲ့ဘက်ကလား။ဘုန်းကြီးကအတက်ကသိတော့မကောင်မလေးကိုအဲ့လိုမျိုးကောင်မလေးရဲ့နောက်ကနေနေကောင်မလေးရဲ့ရင်သားကိုခိုင်ပြအဲ့ဒါဘာဘာဘူးမလဲ။အဲ့ဒါလူတွေကဝိုင်းရီပြီးတော့ရှင်းခဲ့နေပေးတာမှရိုင်းတာ။ဟုတ်ပြီနော်။ဟုတ်ပါတော့ဘောလုံးကြီးရှင်မမီနေတဲ့ကိုကြာပါပြီ95 90တရားထွက်ပါပါလေသူကခေါင်းကြီးတစ်ပါးကိုလိုက်ပြတယ်ခေါင်းကြီးတစ်ပါးထုတ်ကိုခိုးပြစောက်တော့ခိုးတော့ဘလို့ဖြစ်သွားလဲနော်မကြီးနဲ့မကြီးနဲ့အဲ့ဒီမှာသွားကြည့်တာကယောက်ျားလေးတစ်ယောက်ပါဘူးယောက်ျားစားတဲ့ဆိုလို့ငါရေငှက်ကပ်ပြတယ်ယောက်နှစ်ယောက်ပါပါကောင်မလေးတွေဘာလို့ကြာလဲလို့မင်းဆိုတော့သူညာနှလုံးပူမယ်ဟုတ်ကဲ့ညာကြည့်တဲ့ပိုးလေးတွေ့ရတာနော်သူကငါကိုပဲခြေရောကိုတော်ရဲခြေရောဝါရရဲဆက်ဟောင်းရင်ကိုတော်သက်ဆိုးမရှိဘူးတဲ့လို့ပြောလိုက်တယ်။နောက်တစ်နေ့ကျတော့အဲ့ဒီပုဂ္ဂိုလ်ကဇွေးချာပြီးပြေးသွားရှာတယ်။ငါတော့ကြံနေသေးတယ်ပေါ့နော်။ဘာလဲလဲ။ကြံနေသေးသလား။ငါ့ကိုသူကပြောလိုက်တယ်။မင်းတို့ခုံကြီးရဲ့ဝိဇ္ဇာတွေကိုပြောဓာတ်တွေပြောနတ်တွေပြောခံကတစ်နှစ်ပဲกว่าသူကတော့ပြောလိုက်တယ်။နောက်တစ်နေ့ကျတော့ခုံကြီးရဲ့ခုံကြီးရဲ့ဒီကုနာဟိုဇော်ဖို့ဆွဲတဲ့ကိုတော်လေးကဇွေးချာပြီးပြေးသွားရှာပြီးတော့ဩသူကငါတစ်နှစ်ပဲခံတယ်။သူကတစ်နှစ်ခံတော့တာပါလားလဲ။ကျွန်တော်အဲ95ရဲ့ဆိုဆယ်နှစ်ပြေကောက်ပြီနော်။ကျေကျေကျူပါကြတယ်။နောက်နောက်လည်းဆက်ဟောအောင်ပါပဲ။နောက်မသိဘူးချင်းပြောအောင်ပါပဲဒါတည်းရတယ်ဟုတ်လား။သိကမှသိပဲ။နောက်ဟုတ်ပြီလား။သိလို့ရှိရင်မနဲ့သိညချ။ညသိမနဲ့ချ။ဒါချော့မနဲ့။အဲ့ဒီကကြတော့
ဒီတော့ဓမ္မသင်္ကတရားတွေကိုစုဆောင်းလိုက်ပါသည်အဲဒီတို့တရားတွေကိုစုဆောင်းလိုက်တဲ့ပြင်အကယ်၍မစုဆောင်းရင်အဲဒီသူပဒယဟန်ကြီးရဲ့အယူဝါဒတွေချိန်ပြီးအင်အားကောင်းသွားရင်ဒီတရားတွေကိုလိုလိုဒိဋ္ဌိတွေဖွင့်မှာဖြစ်ခြင်းညာပထမသင်္ကယနာနေရာဒီတော့ပမိုင်းသီလဝါဒသမိုင်းနှင်းပထမပမိုင်းရတယ်ဘုရားရှင်ကိုစွန့်နေမှာသီလဝါဒသမိုင်းနှင်းပထမသင်္ကယနာနေရာဒီလိုရမယ်ကာစပါမယ်မြေကငါစပါမယ်ဘုရားနာပါတော့မယ်နော်ချင်းစီပါပါလေဟုတ်ပြီနော်ကျေးဇူးတင်ပါတယ်ပထမသင်္ကယနာနေရာဘာတယ်လဲသင်္ကယနာတန်စုပေါင်းရေးရပါမထိုင်ပါနဲ့ဟုတ်ချင်မထိုင်ထိုင်လို့မရှိသေးပါဘူးထိုင်လို့မရသေးပါဘူးတန်စုပေါင်းရေးအစရာတော့တရားမချသေးဘူးနဲ့ထိုင်တယ်။တန်စုပေါင်းရင်ညီမချင်းတွေကစုပေါင်းရင်ဒါရီယာဆရာကိုဝင်းစောအချိန်ရတာကြီးနေတာပါ။ဂာယနာဂာယနာတညီတညွတ်ဒီယူဆိုခြင်းညီညွတ်စွာယက်ဆိုခြင်းတညီတညွတ်ဒီယူဆိုတာညီညီညွတ်ညွတ်ယက်ဆိုခြင်းအဲ့ဒါကိုတန်ဂာယနာလို့ဆိုရသည်။မနေ့ကအဲ့ဒီပထမတန်ကိုဖတ်ပါမယ်။ဖတ်ပြီးသီလဝါဒနဲ့သွားပါမယ်။အခုသီလဝါဒကမိုင်းနည်းနည်းလေးပြောလိုက်ကျေမောင်ပါမယ်လို့နည်းနည်းတော့ပြောပါနော်နည်းနည်းပြောပါတော့အများကြီးမပေါ်နေဘူးအများကြီးပေါ်ရှိမကောင်းပြန်နေနော်အတန်စုပေါင်းရင်ခាយနာတညီတညွတ်ဒီယုဆိုခြင်းကိုတန်ခាយနာလို့ဆိုပါသည်6 JDD 6 Buddhist Great Council ကဘာဤကဘာလောကကြီးဝယ်တည်ယဝင်မှတ်တမ်းတင်တာက6 JDD ရှိသွားပြီ6 Buddhist Great Council နော်တည်ယဝင်မှတ်တမ်းတင်တာတန်ခាយနာ6 JDD ရှိသွားပါပြီအဲ့ဒါတော့ပါပြီနော်မနေ့ကစတော့ဟုတ်ကဲ့ကဲဆိုဒီမာယာ